行。那恁们对皮蛋加皮是吧？那姑妈来对皮蛋，那来么蛋蛋都加皮喏。Hello, Mingla Machine. Ha, life learning is 1.9 gig. I'm your Tavi. Hello, Mingla. 2.1 gig. Tavi. Hello, Mingla Machine. In the money, Jala.น้าเรานี่ก็มาเลยน้าเรารู้ที่เปลี่ยนสานี่บ้างวิอารมณ์ว่ารู้ที่เปลี่ยนสานี่บีล่ะฮัลโหลฮัลโหลฮัลโหลน้าเรารู้ที่เปลี่ยนสานี่บ้างวิอย่างน้าดีจะไปเนี่ยบ่เนาะอารมณ์ก็เปลี่ยนสานเช่นส่วนน้าเรานี่มาอามันเลยที่พี่นี่อะบ้างคุณมาเว้ยน้าจะไปตัดดีเนาะกูรีโอมาเนียยามาลีเดียมามาลีเนี่ยก็ลงมาเปลี่ยนตัวยาเลยน่าไลฟ์ลุ่มเองลุ่มเองเนี่ยคู่มาเว้ยน่าเลยอยากพิจารณาป่ะเนาะโซตันดาทีชิดเดชิสฟาชิเชอรี่อ่างเนี่ยชิไลต์ได้โอเคป่ะตึ้งตึ้งเนี่ยชิดเดชิสฟาชิโซนี่ตัวใหม่ยังหน้าเนี่ยชิสฟาจีจีมิวทูเดซาลังเอโอเลยชิสฟาชิสุงวันเทเดชิดเดอะยังเมย์แล้วกูมาเปลี่ยนนี่ขนาดมาเปลี่ยนยังในน้าเรนนี่สวัสดีเปลี่ยนนี่ถอดลูกเสียเสียดีเลิกไปอ่ะดีเยอะเท่ามาเลยนะบอเนาะนายไลฟ์ดีอยู่จี้อะบ้างไหมดีเยอะไปนี่ได้มาเป็นเอาเธอไลฟ์ตะคูบอเนาะตัวอีเวนต์นี่ตะคูเพียบบ้างไหมแล้วเรนน่ากันน้องนี่ดีสุดน่าน้องสโลปีบ้างไหมอะไรเซอร์ไพรส์บอเนาะ miss youอารมณ์นี่ก้าวใจล่ะเสียงอ่อนดีใจล่ะอะคุณลงงานนี่เปลี่ยนสานี่วีสุดหรอเชนี่ลีเดียวบลูเลยอะเปลี่ยนมาปูมาไม่ล่ะทำหูบลูทูจะเชนี่ลีสิจ้าเลยเพื่อชาวบ้านดีจังลูกอะนารูดีเป็นการรอเปลี่ยนสานี่ปอนะดูมีลงงานนี่ช่วยเปลี่ยนสานี่ไปทำเมลปอนะซีซันนี้จะจ่ายดีเนี่ยปอลูลีเราตอนนี้จะไปโอเคว่าฉันอาบินี่เป็นตัวเดียวแล้วนะเจสุยันเดมาเอคุจิบินี่ดูไปนั่งคิวเลยนะเจสุยันเดมาเออารมณ์เล่นนี่ก้าวนี่จะบ้านอ๋อดีกาลาเล่นเนี่ยดีเลยสู้เองอย่างดีกาลาเรามาชิบาดีเลยแล้วตัวเองเนี่ยอารมณ์ลงจงจงเนี่ยลงจงจงมาสกูเปียวอ่ะเนาะมาสลีได้จะบ้าพี่นายเนาะมาสเนี่ยฟิชิลี่ได้เปียวตัวจะบ้าลุตนาเปียวจะมาเอชิดเดได้ดีวิมมาอูมาบูเลยน่ารู้ยังคงอะไรเนาะเน้นๆลีปูเบียวรู้ยังไหมสวยงามยังคงมันเลียนเลยแล้วยังคงมันเลียนชิบริตตีอาลงจะไม่คิดซะจะว่าเช่นน่าดีใจยังเนี่ยเราต่ออาเลยใจยังผมเนี่ยแต่ไม่ได้แข็งส่วนเนี่ยฟิตเต็มหมดเนาะน่าจะชูกิซาลีบ่ฟิตเต็มนี่เปลี่ยนลงเนี่ยน่ารู้มาอามันเล็กลีบ่เนาะกูปริตตีเนี่ยเลยเนี่ยวิ่งกว่านี่ตัวพี่นี่เลยเนาะน่าไลฟ์ฟลูเอนซ์เนี่ยอารมณ์กูว่าเลยมันน่ะมูลินเลยมันน่ะมูลินเนี่ยชิมันตัวไม่ชิวกูเลยมันน่ะมูลินโน้นูร่าป่ะเนาะดิโรเชนลูรีส่งเนี่ยเชนส์ว่าน่ารักดิโรเชนอยู่วิวไลฟ์ฟลูเอนซ์มาป่ะเนาะแต่แม่กูดิอะไรเชนเนี่ยจ้ารอเลยพอรู้ยอมเลยหูบริษัทดีมาอะไรเชนนี่ไปพี่มาสู้รอเลยเนี่ยมันลุ้นพี่ฟูป่ะเนาะเนี่ยแบบดีสุดเลยน่าอารมณ์น่าอารมณ์กิซ่าบ่นุ่มยังกิซ่าบ่เปียมาอโลกิซ่าบ่เนาะอโลกิซ่าอีชื่อจ้ะรอเอิงซวยนะคู่มาคู่มาลีมาเปลี่ยนอ่ะเปลี่ยนได้เฉยซะทําไมแล้วกูถึงซ่าติอะลูกบ่เนาะเฉยนี้ดิจ้ะไลฟ์ลุ่มเมลุไลปริตติเนี่ยวีดอไลลุ่มอยู่ผิดเนี่ยไอ้ทีนี้ก็แกลุทําไมไม่ซ่ากินกะลีเนาะเน้นๆนี่ก็สกาเปียวลายมันพอปริตติไม่ตามมาซูโลสุดแล้วนะตัดละจิซุบาชินอาบินีบาเอตะมะตินซ่าโอเคบาชินอารมณ์ไม่ดีอ่ะจ้ะเนาะน่าจะยกเนี่ยเปียงว่าล่ะไม่ดีเนาะน่าจะเนี่ยเปียงว่าหลุดๆเปียวจ้ะอัตราจี้ล่ะหลุดล่ะไม่ดีเนาะโควิดกาล่ะสอไอ้มานี่เนี่ยตัดติจี้กุมคันซ่าอ่ะน่ะคี้เลยยังทั่วฉินนี่วีเนาะแต่มันลุดติอ่ะบ่รู้ว่ามันเลยกูอ่ะเปลี่ยนลงเนี่ยเชนสอคี้ทั่วบ่แล้วไม่ทาเนา
อันนั้นคือยังตัวเช่นนี้คือตัวนั้นจะกู้เงินมาในเงินเนี่ยตัวเช่นนั้นเนาะปีเป้าไม่ตัวเช่นเราแล้วรู้พี่รู้เลยมั้งดิคืออะไรเลยสิ่งที่มาบอกเนาะอ๋อคือเด็กยุคอะพี่ตัวเช่นจ้าเนาะโอ้ปีเป้าไม่เยอะเนี่ยกู้ปีด้วยลีน่าเนาะนี่ไอ้เนาะนั่นรู้โอ้ day trip ตัวนี้เนี่ยนั่นรู้ตัวลุงยาวเลยเอามาคู่มากู้เย่ในเงินกู้เย่ที่บอกรู้จักมั้งกู้ในเงินบอกเนาะกู้ในเงินมาชี้เนี่ยรู้คู่มาเนี่ยแต่โมทาร์บีชิดแต่ตัวเด็กชิดแต่ตัวเนาะအဲ့ကောမြောက်ဖူးတဲ့နေရာလို့အရင်သွားချင်တယ်ဒီမြန်မာနိုင်ငံနေရာနေရာပေါ့။ဒါဆိုမြောက်ဖူးတဲ့နေရာအများကြီးရှိတယ်။တကယ်ပြောအများကြီးနေရာတော့ရောက်ဖူးရောက်ဖူးမှာပေါ့နော်။ခလေးဆိုမသိဘူးလေမှတ်မိရောအကြီးရဲ့ချင်းမြောက်ဖူးတဲ့နေရာအများကြီးရှိတယ်။နာမည်ကြီးတဲ့ဖက်အန်တို့ပါဆိုလဲဒါနာမြောက်ဖူးနာသွားချင်နေအဲ့လိုဟိုဗါလဲဘိတ်တို့ထုတ်ဝဲလို့ပဲဆိုဒါနာမြောက်ဖူးနာသွားချင်နေအဲ့လိုနေရာလေးနာသွားချင်တယ်။အဲ့ဘက်ကပရိသတ်တွေရောရှိကြလား။လိုင်းလိုက်ပုံเนาะအဲ့ဘက်မှာအတိရပါတယ်ရရှိရရှိပါတယ်ဒါမှမဟုတ်တိရမှာချိုးကြလေနည်းနည်းလှမ်းတော့လေကျမရေးကြည့်ဆိုင်ပါတယ်ဟုတ်ကဲ့ပါနောက်ကျမရေးကြည့်ဆိုင်ပါတယ်အနာတို့အခုရိုက်တဲ့ရှူတဲ့နေပေါ့เนาะနောက်အခုသွားရှူတဲ့နေဆိုလဲအနည်းနည်းကြည့်ရဟာပေါ့ TVC ပါဆိုနောက်တို့ဆရာဝန်နေနာစေတိချာခေါ်ရပြီးတော့အကုန်လုံးကျမရေးချင်းနေစစ်ပြီးတော့မှတို့ရိုက်ပါတယ်ဟုတ်ကဲ့ပါကိုအောင်ဘူးအပိနေပါတယ်ကျေးဇူးပါရှင်ကျေးဇူးတမိုင်တို့ရကြတယ်เนาะအကုန်လုံးနဲ့ထမင်းစားပြီးကြပြီလားနားတော့ခုတင်စားသေးဘူးလူကနေရမရသေးထမင်းစားပြီးလားမပြီးလားမင်းနဲ့ခုံနေရမရသေးဘူးလို့ဖြစ်နေအော်စကိုင်းနေအပီနီယာဂျေဆုပါရှင်ညီမလေးရေးရချစ်တယ်မမစကိုင်းနဲ့နာမည်ခေါ်ပြမမနာမည်ခေါ်လို့မရဘူးဒီမှာဘာနဲ့ရေးဟလို့လည်းမသိဘူးချောစုဝင်းနဲ့ညီမနိုင်ငံမှာတော့ဘာမှမရဘူးလေဟုတ်တယ်အဲ့လိုဖြစ်နေရလေအဲ့တော့အရင်တော့ဆိုသိရမလားဟာရှူတင်ပိုက်ပြီဆိုခီးသွားချင်တာ overseas လीเนาะ overseas ကိုသွားချင်တာအခုမဟုတ်ဘူးပြန်ဖွင့်တော့အနည်းဆက်ဆုံးဖြစ်တဲ့အဲ့လိုပေါ့เนาะကိုနဲ့ကိုမြောက်ဘူးသိညီမနိုင်ငံနေရာလေးတွေသွားချင်နေเนาะချစ်ရတဲ့ချစ်အော်ဖားကန်ဟုတ်တယ်ခင်ဗျ welcome from ဖားကန်နော်ဖီဖီကအရင်တော့ဖားကန်မှာအကြောက်စိမ့်မဟုတ်တာဒါမဲ့ပြည်သားဟိုမှာကြောက်စိနေတော့လောက်တာနာလုံးဝမရဘူးမြကြီးနာလို့ဖားကန်နာလုံးဝမရဘူးနာအဲ့လိုပဲတည်းလဲသွားကြနေတာပေါ့နော်ပူတာအိုးလို့နာအမြင်နဲ့သွားဖြစ်တဲ့နေရာဆိုအဲ့လိုလေဘီချ်တီရောက်တယ်အဲရှမ်းပြည်နေရာတော့နာအရန်ရောက်တယ်ရှမ်းပြည်ရောက်တယ်နာအဲ့လိုဘီချ်ရဲ့အဲ့လိုတောင်တန်းဒေသကြီးနာကြိုက်တာဟိုကြိုက်တော့နာအဲ့လိုနေရာကြီးသွားဖြစ်တာအဲ့တော့တခြားနေရာကြီးဆိုရင်နာမရှာဘူးပေါ့နော်အဲ့လိုဖြစ်တာအခုတော့သွားမယ်သွားမယ်လင်းလင်းကျော်ဤဖြူစင်ကျေးဇူးပါရှင် 3.5k oh ဒီနေ့အနာ live ကိုမကြည့်ရကြအောင်လို့တို့နော်လူအများကြီးကြစာနဲ့မျက်နှာနဲ့ကြွယ်နေလားဟလာမှန်ကြည့်နေအဲ့လိုလေးဖြစ်နေလားအနာလူလေးထိုင်နိုင်မလားဆက်စပြီးပါစာနဲ့မျက်နှာနဲ့မကြွယ်တော့ stay home မှာဘာလုပ်လဲအနာတို့ဒီ second wave စတော့နာ stay home အနာအိမ်မှာပဲပေါ့နော်အိမ်မှာနေတယ်ဒါပေမဲ့အနာကအမှုညာလုပ်မယ်နာရဲ့ပြင်ပလုပ်ငန်းတွေရှိရယ်ပြင်ပလုပ်ငန်းတွေရှိရယ်အဲ့ဟာလေးတွေကတော့နာတော့ရတာပေါ့နော်အဲဘယ်လိုပြောမလဲဆရာကြီးသွားလောက်တာပေါ့ဆရာကြီးသွားလောက်ရတယ်အဲ့လိုမျိုးလေးတွေရှိတယ်အခုကတော့ငါတို့အလုပ်တွေပြန်လုပ်နေပြီဆိုတော့ရှူတင်နဲ့အဲ့လိုပေါ့နော်ရှူတင်ကတော့အခုရပိုင်းတော့တောက်လျှောက်ပဲငါလုံးဝမနာရဘူးအဲ့လိုပေါ့နော်ရရတဲ့ဟာမျိုးပေါ့ဟိုနောက်နားဟားတဲ့အချိန်တွေကြတော့လေအဲ့လိုမျိုးလေးဖြစ်နေတာဒီအပိုင်းနဲ့မှလည်းငါနောက်ထပ်အများကြီးတွေ့ရပါဦးမယ်လို့ကြိုက်ထိုတယ်ငါကြိုက်ထိုရောက်တယ်ငါအသက်အမေဘိုက်ထဲက6လနေစပြီးတော့ငါ10တန်းထိပေါ့နော်10တန်းထိဆိုတော့အသက်16နှစ်လောက်ရှိရယ်ငါကြိုက်ထီကိုနှစ်တိုင်းအမီတို့ကတက်တယ်လေဒီဇင်ဘာဆိုတက်ပြီပွဲတော်ရသေးလေတက်ပြီဆိုတော့ငါကြိုက်ထီကိုဒီဇင်ဘာဆိုအမြင်သွားတယ်အဲ့တော့ကြိုက်ထိုးတို့အဲ့ကြိုက်ထီကတော့ငါနဲ့အရန် close ဖြစ်တယ်ဘာလို့ပြောမလဲဘူကောက်လာပါတဲ့အမခင်ဝင်းမှာငါလည်းမိုးကောက်လည်းအရန်လာကြတာငါမိုးကောက်လည်းမရဘူးတကယ်ပြောရငါတကယ်ဘယ်နေမှမရဘူးမန္တလေးရောက်ဖူးတယ်အမန္တလေးပေါ့နော်အညာဒေတာဆိုတော့တော်တော်များများရောက်ဖူးပါရဲ့အဲ့လိုပေါ့ဘယ်လိုပြောလဲနေအလှမ်းဝေးရင်ကုန်နဲ့အလှမ်းဝေးတဲ့နေရာလေးဆိုတော့တော်တော်များဖူးအခုပြောအဲ့လိုမိုးခေါတို့ထားပါတော့အမြကြီးနာတို့ပူတာတို့ဆိုတော့တော်များဖူးအဲ့လိုပေါ့နော်သွားချင်နေဒါပေမဲ့ဘယ်လိုပြောမလဲအဲ့လိုတတ်တကြီးမသွားဖြစ်တာကွာတိလားအလိုလိုအပန်းဖြစ်မဲ့ဘာညာဆိုလဲကနာတို့ beach ရေးတယ်နောက်ပြီးနီနာရှမ်းပြည်အတောင်ကြီးတို့အကလောတို့အဲ့လိုသွားတာအောင်เนาะအဲ့တော့အဲ့ပတ်တီမြောက်ဖြူဖြစ်နေ냐နန်းချွတ်ချွတ်တက်တယ်ကျေးဇူးပါရှင်အပိနီယာသူစားတယ်နေကောင်းလားတဲ့ကောင်းပါလားနေကောင်းပါတယ်နန်းတနာတို့အိမ်မှာတော့အမိရှိရောလေကိုအမိကျမိုက်လက်ယူဆိုင်ကိုကျမိုက်လက်ယူဆိုင်ပါဆိုတော့ကိုကအပြင်ထွက်နေလူဆိုတော့လေကိုဆရာနေလို့ဖြစ်မှာဆိုတော့ကိုကျမကြီးလေးကိုကြီးဆိုင်ပါလေပရိသတ်တွေအားလုံးလည်းကျမကြီးကိုကြီးဆိုင်ပါနော်
อะคูเฉยปอลงไม่อยากได้อูเนาะลงว่าปอลงไม่อยากได้ทีมาอะกองก็တော့บ่รู้บ่รู้มั้ยอะลุติชิเอาลงว่าล่ะเบลีเนาะนารุสุเลยโยคะจ้างแล้วแต่แม้จะบ่รู้ลงมั้ยโหตั้วด่าเบลีเนาะโหสาวินีรีชิดีเอาลงว่าล่ะเบไม่จ้างได้อูอ๋อแต่แม้นารุบ่รู้บ่รู้มั้ยดีย้ายได้ครูปดีก็ใส่ชาล่ะเบโหจ้างมาอีบ่เนาะนารุยောက်ดีซะเนี่ยอกลงสิดอ่ะฉีนี่บ่รู้ชิเลยเออโหล่ะนี่ไม่กล้าล่ะเออไอ้บ่เนาะไซน์เนี่ยซะแล้วติชาจี้พี่รอมาไอ้บ่เนาะเออตูลงนี่ลงเนี่ยเออไอ้เหมียวมอนี่ล่ะไอ้เหมียวนี่จี้พี่รอมานารัวบ่เนาะเออนาวเนี่ย TVC ตะคู่ย้ายจองอ่ะซะแล้วไอ้บ่เสียวินนี่ยอดาวดาวบ่เนาะเนสดิยอนารุลงมาสแตมป์ใหม่ชาท่าเลยไอ้บ่ตูตะยอกมาไอ้บ่ไม่เข้าซะนะဆိုเมเนมูลีซอซอตัวเมคอัพลูกโซดินาลงๆๆเนี่ยตวายแล้วตูตัวอ่ะใช่มั้ยครูดิโอสิ้นเนี่ยจ้ะแล้วตัวมันสิ้นไล่ไงอ๋อだแม้ตัวมันไม่เฉชิงอคันโนไล่กันเฉชิงสิ้นเลยอะนาฉีนี่ตัวอยากกูอะนาเออารีไดไม่อยากพูใช่กูไม่คินตาไม่อะนาตะเกยเปียวเออารีไดลงอ่ะไม่อยากพูเบเนี่ยตนาไม่อยากพูอะไอ้โหลปอนเนาะกูกูเนี่ยไม่ซะซะมีโหลล่ะไม่ดีไอ้โหลไม่อยากผิดพูปอนเนาะตัวฉันน่ะโหลฮะลัปปอร์ตาโหลแต่มาผาบงโหลไอ้โหลမျိုးตัวตะเงินชิ้นสู้ผาบงว่ะเฮ้ไลฟ์มั้ยไลฟ์มั้ยแต่มาตะคามาตูเนี่ยไม่ไลฟ์เลยอ่ะโหลမျိုးปอนเนาะตั้วฉินเนี่ยอะหมายวดีอ่ะกูตุ้ยๆอะหมายပြောจ้ะตลอดပြောเนี่ยนะไม่อยากพูหมายวดีบาซุเลยนะตั้วฉินน่ะดีล่ะไอ้โหลမျိုးปอนเนาะだแม้แหละโหลပြောมั้ยไอ้ลูกก็เลยตะเพ่สู้တော့ตนาซะแลนด้วยกานะย้ายท่าดิだใบแม้โควิดเนี่ยจ้ะတော့นะโหลซะแลนด้วยดีอ่ะลิสัมไม่ย้ายโลไม่อ่ะปอนเนาะตรุก็จะนี่ตะดูว่าตั้วด่าซะเลยนารุขณะยัดท่าได้ก้าย้ายปอนเนาะนารุอคูเปลี่ยนย้ายโลย่าราก้าจอญาติตีลีดิเอลูเนซูปอนเนาะลู30แท้ปูโลไม่ย่าได้ครูบลีนี่นารุก็ย้ายกะย้ายกะดาสรอกนารุยกชิงย้ายดาจ้ะรอลูอ่ะครูย้ายได้อเนลี80 80ลาชื่อเลยชื่อรอนารุยกชิงย้ายจ้ะนารุย้ายโลไม่เอาอะพยองตะกรีลีอ่ะลาบามั้ยだใบแม้อคูก็นารุโควิดเนี่ยสรอนาย้ายกุยนาท่าได้ปอนเนาะเออไอ้เฉยมันน่าจอญายไยเตชะหายบ่อะลุมิลีหลุบไปโอเคบาရှင်ជីសុមកអាឡុងណេតាយានយខៃឡាលេបាយ៉ាងណាយខៃសុបែយកពូលេងាប់លីយកពូទេសិតទុយសិតទុយយកពូឡាយកពូលេចောက်ភុយកពូទេចောက်ភុសុណណណសិសិយកពូទេចောက်ភុអាណាចောက်ភុទွားឡាចៃទេចောက်ភុចောက်ភុលីណាយខៃសុចောက်ភុយ៉ាងចៃទេបាលុលេសော်លីកែមិនលុចំលេจับผิวมาตนาลีไอ้โหลนี่ยีไอ้ห่าบ่รู้บ่ว่ามั้ย BOB บ่เนาะไอ้ BOB เนี่ยตลอดอยู่เยปายเนี่ยจ่อๆทีตนาติมอบ่ไอ้โหลสัตว์เลยเนี่ยตนาตั้วไปเล่กูเด้ไอ้กะเยนวนเยนันล่ะเหี้ยเสร็จล่ะไม่ดีไอ้ที่ตนาตั้วเล่กูเด้ไอ้หลอกทีโหเล่กูเด้จับผิวก็ตนาไอ้ซ้องอยู่เด้มาป่ายะไข่จับผิวบ่เนาะแล้วสออะมาปิงเลซาก้าวเน่นาวพี่หิงนี่อ่ะขันอ่ะยังสนดีอ่ะจับผิวอ่ะลิไอ้โหลเยดิบายတော့ไม่ส่อกูจับอยู่เลยใจเด้อะมาลูยะไข่บัดดิสุเลยใจเด้อะลูตั้วอ่ะดิแล้วกูตั้วปูได้เนี่ยสรอกนะลูกูตั้วปูได้เนี่ยลิสุเบเนี่ยဖြစ်นะใจตั้วตั้วဖြစ်တယ်งาปลีจับผิวไอ้บัดดิอยากฟูเด้ช้าเนี่ยတော့ตื่นไม่อยากฟูปะคอกกูปะคอกกูแล้วไม่อยากฟูอกโลก็ပြောจ้ะเนาะอกโลပြောหาดิคุณน่ะสกายนูวาร์อยากฟูเด้ခုတ်ကူလိုပါဆိုတော့မမြောက်ဘူးတော့တခုတ်ကူမြောက်ဘူးအဲ့လိုမျိုးပေါ့နော်ပုတ်ပါတာပုတ်ပါရောက်ဘူးလားပုတ်ပါလည်းမြောက်ဘူးနီးနီးလေးတော့နာပုတ်ပါမြောက်ပကံတော့နာတခေါက်ဝယ်ရောက်ဘူးတယ်အဲ့လိုအဲတိတ်လေလို့ပေါ့တိတ်လေတနာကြအဲ့လိုမျိုးလေးကန်းချီကြိုက်တာကန်းချီကိုအေးနေရတောက်မော်ဒေတာကြိုက်တာဆိုတော့လေအဲ့လိုနည်းနည်းပူတဲ့နေရာကမသွားပြေဘူးမန္တလေးတို့ဘာလို့ကကြတော့ကို့ဇာတိဖြစ်နေတော့ပြန်ဖြစ်တာပေါ့နော်ဟုတ်တယ်ပကံဆိုမှတခေါက်ပဲရောက်ဘူးလေအဲ့ဒါတော့အဲ့လိုလေအကြိုက်မနေဘူးနော်အာမီဒီယာ7နဲ့အလှူသွားလို့တော့တခေါက်ပဲဘဝမှာအတခေါက်ပဲရောက်ဘူးလေပကံအောင်အဲ့လိုလုံးဝမရောက်ဘူးခုကတော့တိသွားပြီကိုယ်ရဲ့မြန်မာနိုင်ငံထဲမှာရှိရမျိုးလေနှစ်နှစ်ဆက်ဆက်ရင်သွားလေရမယ်နော်ထဝေဖျားဘူးတဲ့ထဝေဖျားထဝေအရင်လာကြတာထဝေဒဝေဘက်လေအဲရှင်ကိုရှင်ဟိုနောက်ပြီးကန်းချီလေးတဝဲကန်းချီလေးအရင်လာအမအဲ့လိုကန်းချီကြိုက်တော့တဝဲကိုအရင်လာကြတာသိအောင်လာကြတာအရင်တဝဲမှာဆိုလေလို့ကောင်းမဲ့နေရာကြီးအများကြီးရှိတယ်နောက်ပြီးတော့အဲ့လိုပင်လေစာကြိုက်တော့လေအဲ့လိုပင်လေစာကောင်းတဲ့နေရာဆိုသွားတယ်အဲ့လိုမျိုး
ပြောမှာအစားတောက်ပါမယ်မူဒီအဲ့တော့မရောက်ပြူစားလေးနားကြိုက်တဲ့အစားတောက်ရှိရနေတော့နားသွားရလေအဲ့လိုအဲ့လိုမမယောက်ဖူးမျိုးအများကြီးပဲเนาะအခုပြောကြရဲမျိုးကိုပြောကြရအောင်เนาะမယောက်ဖူးဆိုလဲမယောက်ဖူးပခောက်ကူရောပါဆိုလဲမယောက်ဖူးအခုပြောရဲမျိုးကြီးဆိုရင်เนาะခေါ်ကြပါเนาะပြောလိုက်ဘယ်မျိုးอ่ะပါကျွန်တော်တို့ကျမတို့ဘယ်မျိုးอ่ะပါလာလဲပါလို့ပြောလိုက်မှန်းကိုဗစ်ပြီးရနေလာခဲ့ကိုဗစ်ပြီးတော့ရုပ်ရှင်ရင်ပြန်ရရအောင်ရုပ်ရှင်ရိုက်ပြီးလက်စတက်ပြရခဲ့နားမယ်ဆိုပြီးလာခဲ့เนาะน่ามาเป่งมาวูงาหม่องๆๆน่ะหัวลุกท่าอ่ะญณาล่ะดิน่ะเน้นๆหัวลุกท่าน่ะญณามาร์เซลนี่จี้อ่ะลุกท่าซออิงอ่ะบะรู้บอกมั้ยดิลูดิลูดิหานี่ดิอ่ะพองเนาะดิน่ะกูน่ะบัดตึกดิลูทีญาหม่องๆน่ะเน้นมาร์เซลนี่จี้อ่ะลุกท่าอ่ะเจ้าหนูหนูอ่ะเป่งดิลูเพียน่ะนามเองอ่ะดาเวน่ะดินามเองเว้ยตองน่ะตะนาโมใต้มั้ยตองน่ะนามเองมวยเนี่ยนามเองจ้าวเนี่ยนามเองอะคู่เนี่ยนามเองมั้ยตามอดิตาใจมูกุกล่ะเลยว่ะยันล่ะเนี่ยมูกุกตัวมูก้าวนูลิลาจันน่ะมงยาก็อยากพูดเลยมงยาอยากพูดเลยมันตะลีนาမျိုးတွေပေါ့ပျော်ပွဲတို့ကြောက်ဆဲတို့မုံရွာတို့ရွှေဘူတို့စခိုင်းတို့အဲ့လိုညာရနာอยากพูดเลยပါဆိုတော့ต้อยင်းเนี่ยน่ะต้อยไล่ตาโอ้อยากพูดเลยชาเดียวตีไอ้ไดมันมูเซชွေลีเจกาวอยากพูดก็ยาเลยไม่อยากพูมงยาก็ชวยกูนี่บอยทางอยากพูเลยก็ยาเลยไม่อยากพูมุเซรชวยอยู่เจ๊คองละนะไม่อยากพูเกตอตูมาขึ้นนี่พี่ยังคงมานี่ก็ตอตูมาญาติในอันนั้นไม่ไม่อยากพูตอตูมาขึ้นนี่พี่จม่าจม่าตอตูมาหลูไปขอไล่ป่ะเนาะเบ้มาไม่อยากพูล่ะอะลุงถ้าบายีเลยลาเลบาเดเบเลไม่ติบาမျိုးเลยไม่ติหว่าเนี่ยสรเอายูนิคอร์นไม่ออกတော့ဖတ်လို့မရအောင်အဲ့တော့ตั้วจินเนี่ยမျိုးတွေလीတောင်ငူတောင်ငူရောက်ဖူးလာတောင်ငူရောက်ဖူးတယ်တောင်ငူတို့ရမဲသင်းတို့อ่ะရောက်ဖူးတယ်တောင်ငူရမဲသင်းမင်းဘူးမကွေးအဲ့ဒါရောက်ဖူးတယ်အဲ့ဒါတစ်ခေါက်တချင်းဆိုရင်းเนี่ยตั้วရင်းเนี่ยရောက်ဖူးလိုက်ပတ်တရားရောက်ဖူးတယ်ကျွန်တော်ကမိုးကောင်းပါပဲမိုးကောင်းမှာတော့အတိလေအလိုမိတ်ဆွေပေါ့နော်အဲ့လိုမျိုးလေးရောရှိရရှိရဒါပေမဲ့မရဘူးဖြစ်တာတော်တော်လာလေနည်းနည်းလေးလေအဲ့လိုလှမ်းတော့လीနော်အဲ့ဒါပြီးနောက်ခုပြောတာနှာဟိုကလည်းမရဘူးလာရှိုးလည်းမရဘူးနှာတိပေါ်ထိရောက်တယ်လာရှိုးကိုဆက်တက်ဖို့ဒါပေမဲ့ပြေးမီရောလေတော်တော်ဦးဆိုပြောအတိပေါ်ကနေလှဲ့ပြန်လာကိုရောငပလီကန်းကြီးကိုလာခဲ့ပါလာခဲ့ပါမရှင်ဒါကငပလီအရန်ကြိုက်တာငပလီအရန်ကြိုက်တယ်ဒီငပလီကဆီဖူအရန်ကြိုက်တယ်ငွေဆောင်တော့6000လောက်လေဒါငပလီဆီဖူကိုပူကြိုက်တယ်ဟောပြောစားရတာလဲပိုတန်နေလို့ခံစားရနာအဲ့လိုပေါ့နော်ဘယ်လိုလဲနာအဲ့လိုဆီဖူကြိုက်တယ်ကန်းကြီးကြိုက်တော့ဒါကန်းကြီးဆိုတော့အမြင်ပတ်သွားတယ်အဲ့လိုမျိုးထိုင်းနေပါရသွားပြီးထားနိုင်နေပါသွားဆိုတော့ဒါကန်းကြီးရှိတိုင်းကသွားအများကြီးတီလာလေပါတဲ့အပြီရတော့ရောက်ဘူးတယ်ပြီရတမလာဖို့ရှိတယ်ဘာလို့ဆိုတော့တမအဲ့လိုပြီမှာတမတွားချင်တဲ့နေရာလေးပေါ့နော်အဲ့လိုမျိုးလေးရှိရဲ့အဲ့ဒါပြီကိုလည်းအရန်ကြိုက်တယ်ပြီကြိုက်တယ်ဆိုတော့တမပြီကအစားတောက်ကြိုက်တာအဲ့ထမင်းကြော်တော့လို့ပါဆိုတော့ရှမ်းကြိုက်တာပြီကိုရောက်ပြီဆိုရင်အဲ့ထမင်းကြော်တော့ပဲညာရင်ဆိုစားဘူးမိသက်နာထမင်းကြော်တော့လေကြော်လေးမမကြော်လေးနဲ့ထမင်းကြော်လေးကိုတောက်ထားအဲညိုင်းစားညိုင်းတခြားထမင်းစားထမင်းကြော်တုတ်ပဲစားတနာပြီထမင်းဟင်းအဲ့လိုအစားတောက်အရင်ကြိုက်တယ်ပြီးရအစားတောက်ပေါ့နော်ပြီးရနာလာလေဖို့ရှိတယ်ငါပလီဘီချေဟုတ်ကဲ့ပါလာခဲ့ပါမယ်ရှင်လာခဲ့ပါမယ်ပြီးရလာလေပါတဲ့မိသစင်ဘူလာခဲ့ပါမယ်ရှင်လာခဲ့ပါမယ်နာအပြုတ်နိုင်အကျင့်တော့တခွက်ပါလေဆိုတော့တခြားနေရာမရောက်တဲ့အကျင့်ပါတနားလေအဲ့လိုတနားသွားပြီးရဲ့နေရာကိုထပ်သွားတာအဲ့နေရာကိုချက်သွားတာနောက်ပြီးပါလေဆိုတော့အစွဲရလေဥထားပါတော့ကိုမရောက်ဖူးရဲ့မျိုးတစ်ခုကိုသွားလိုက်တယ်အဲ့မျိုးကနောက်ထောင်းစတဲ့နေရာပေါ့ဟိုတယ်ပေါ့နော်အဲ့ဟိုတယ်ကလွဲပြီးတော့တခြားဟိုတယ်မတဲဟိုင်းလို့မရအဲ့လိုမျိုးအခြားအတက်တက်ပေါ်လာတယ်လုံးဝမသွားအဲ့ဟိုတယ်ဆိုအဲ့ဟိုတယ်ပဲအဲ့လိုမျိုးလေဘယ်လိုပြောမလဲအဲ့အဲ့လိုနည်းနည်းစီစားကြောင်းမယ်အဲ့လိုမျိုးလေးတစ်ခေါက်သွားပြီဆိုလဲ
อะกูท้าบอกแล้วฮะนับถ้าเนี่ยตัวมันสมตัวเช่นว่าอ่ะไอเนี่ยเอาไปเปลี่ยนตัวไหมไอ้อารมณ์อยู่อ่องแรงเลยไม่อยากพูดแต่กูว่าเราคณะคณะอยากได้มาขอเนี่ยสุดที่อยู่เลยลาเลยว่าเฮ้ยสุดที่อยู่เลยเนาะหัวก้าวเนี่ยอาซาตักกันนะเนาะซีฟูนี่บิโอเลยนี่บิโออ๋อนี่บิโอลาเลยว่ะนี่บิโอน่ะบิโอมันนี่บิโอมันเนี่ยยังใจตาเนาะน่ะฉิพ่วยลีนี้ย้ายตัวนี่บิโอมันตะละหลอกตัวเนี่ยอ๋อดีโลยิผิดตัวอ่ะนี่บิโอมันเดือดสินนี่วัดตักเนี่ยว่ะญาสูยินฮอปอถั่วซ่าเลยอะกินถั่วซ่าเลยนี่บิโอฮอปอเลยกินตลอดกลางน่ะเนาะตลอดกลางเนี่ยโอ้นี่บางไอ้ลานทางไม่ว่ะโหฮอปอสายนี่ชื่อลานนี่อ่าญาสูงเองเต้เนี่ยตลอดต้องวายแล้วต้องตัวอะไรโหฮอตจะส่งทุกอันนี่ล่ะก้ามองอยู่จะก้ามองอยู่ตัวสาญาชินอะไรเราเปลี่ยนโซ่เลยตะเข้าอ่าตีเดียวกันเลยยังคงว่าล่ะตู้ไอ้มาเชิงกูว่าตัวสากูเดียวแค่ตลาดตัวเราเนี่ยหนีงานอะไรสักก้ามองว่ามันจะกูเราแค่มองว่าเปลี่ยนแล้วที่ของมูเรียชัวร์พี่เลยฉันจะได้จะได้สาเลยฮอตจะส่งทุกมาวันงานนี้เลยมีเดียมาโมวาชัวแบบไหนมาเชียร์แต่ตะยอกแท้ซีอาร์ยิงไก่ทุกคนเลยมองนะอะไรวะมาซ่าเนี่ยสัวอะไรมีวะแช่เนี่ยเนี่ยเอียรีลาเลยปะแต่น่ะเอียรีลาเลยปะเมนน่ะที่กันลาเลยสัวเลยอะไรกูว่าเลยกูตะกายมาลาพี่บ่เนาะอะไรอะไรก็ซ่าเนี่ยปัดตัดพี่บ่เนาะอะไรมีส่วนนั้นยาวไปเลยมูดงเลยไม่อยากพูดชินจะมาบะหมอเลยไม่อยากพูดชินบลูลงเลยมูเซ่เรียกแม่งมาจริงกะค้านเนี่ยล่ะเนาะบ้าเปล่าเลยคอกูเลยคอกูเลยไม่อยากพูกะลีกะลีเลยไม่อยากพูกะลีเดี๋ยวๆตะนามุนไหนเนาะตะเกะตะเกะตะเกะไม่อยากพูในญาติตลอดมาละเวมันดาลีอ่ะมันดาลีอ่ะตะนาอย่างอ่ะบ้าตะนาเยมวยเยหนีโบ second home town โหลผิดนี่อะมันดาลีก็ไม่ပြောเนี่ยตะนามันดาลีสู้เลยเพราะว่าตะนาไอ้เนี้ยมาเป็นญาติญาติไอ้หมอเนาะมันลีมาเราน่ารู้ไอ้ชื่อเนาะมันลีมาสู้อ่ะเป็นมันพออยู่มันลีตัวไอ้เนี่ยมาเว้ยล่ะดิดิไม่ถีล่ะไม่ลีไม่ถีล่ะก็รอยောက်ดิရှင်มันลีเนี่ยนี้สะแต่မျိုးတွေอ่ะมันไม่อกုံยောက်ดิอะလိုမျိုးတယောက်ဆောင်น่ะยังก้าวเนี่ยเจซุบาရှင်คุณလိုမျိုးน่ะတယောက်ဆောင်น่ะยังก้าวเนี่ยလို့ပြောอ่ะခုဆိုလေဟိုဟိုရဇက်ကားရိုက်နေน่ะဝေးနေရောလीကိုကတော့ဆိုရဲဟဲ့ငါတေဥဆောင်အိုက်တင်တော့လုတ်တက်ပါမလားတော့ပေါ့နော်ခါလေးကျအဲ့လိုမျိုးနည်းစိုးရိမ်မိရယ်အောင်မြင်ပါစေကျေးဇူးပါရှင်ကိုလက်ကိုလက်ရေနန္ဒာရဲ့မမချစ်တယ်တဲ့ညင်ကြီးနော်ညင်ကြီးနော်လည်းမရဘူးစမ်းသစဉ်တကယ်ပြောတာတနာလေးတကယ်တကယ်ဟိုကြီးမြို့မှာနေတဲ့ဟိုဘယ်လိုပြောတော့သူမလို့ပဲပြောလိုက်တော့ဒီလားအဲ့တော့တကယ်မင်းကပူတာလို့နေရတယ်လေไอ้บ่เนาะเนเน่ลั้นโหบาดิล่ะยางกงเนี่ยลิอะหลั้นโหเปียงเนี่ยเราไม่ขอเนี่ยเปียงเนี่ยเราคณะคณะอยากได้มันลีตั้วเปียงเนี่ยกูตัดกูตัดแต่มันตัดไปโหมันหนีอะหลูตั้วเปียงเนี่ยโหแล้วพี่น้องชูอยากพูเรตีโปอยากเดแล้วบาชื่ออုံเนี่ยตีโปน้องชูตีโปตีโปเนี่ยน้องชูอยากมาမျိုးရှိดิล่ะงาบาเลยไม่ดีเนาะဖြတ်တော့ဖြတ်ဖူးတယ်မမမမရောอยากพูดเลยตองจีโดตองจีอินลีกะโลเปนเดียอะดาโลนามุตินเยอจวนซงเปนเดียဆိုညလုံးမှိတ်လိုက်တယ်နဲ့ဘယ်တော့မှပါရှိလဲသိရယ်တောင်ကြီးဆိုလည်းညလုံးမှိတ်လိုက်တယ်ဘယ်တော့မှပါရှိလဲသိရယ်ကလောဆိုလည်းညလုံးမှိတ်လိုက်တယ်ဘယ်တော့မှပါရှိလဲကုန်သိရယ်ကျမရှမ်းရှမ်းမာလီရှမ်းမာလီကုန်သိရယ်တောင်ကြီးတို့ဘာလို့ဆိုလဲมันลายมันลายอยากพูดเลยมันลายงูป่วยทุกคนเนี่ยล่ะเลยมันลายนักเข้าเราอยากพูดเลยมันลายจับเราไม่อยากพูดมาเลยจับเราไม่อยากพูดเปล่าชินจังหวะโมโก้เลยไม่อยากพูดจังหวะขอจ้าบ้าเนาะกะยินกะยินอ่ะบ้าชินกะยินดีเนี่ยรู้ดีเลยบะรู้ป่ะอ่ะแพอ่ะล่ะกะชินดีเนี่ยโปโซลงว่ากูไม่อยากพูดอ่ะกะชินกะยาเนาะน่ะติดล่ะชิลงว่าไม่อยากกูกระชินเลยไม่อยากกูกระยาเลยไม่อยากกูชิเลยไม่อยากกูบะมาโมโมบีเนเนาะอยากกูเด้อมอโมละเมียนนี่ไปก็ยอมอระคันอยากกูเด้อชั้นอยากกูเด้ออีมอนเตเนอมาดีโฟมาอมาป่าได้สกาไปจิเจนี่อ่ะเด้ออืมอมาเลยป่าจนน่ะบ่ดาแม้บ่รู้ลงเนาะดีกาละโควิดเนี่ยจ้ะเลย
แต่แม่นาวนาย้ายเลยสาขาชิโอลิเมียมาว่าเนาะเรามาว่าเชี่ยเมียมาได้เวคขนาดๆเพียเลยแต่เนาะหลูมันเจ้าแต่หูมันเจ้าแต่อุสาลิหลูโหโกเลยโหลาเลียลิเนาะหลูเราไม่ผิดป่าวมิมี่ก็จับเด็ดเขาตีโป้ตัวละมันเน้นๆแล้วหลูก็สุดเต็มตัวอยู่ปิ้นดีฮาร์เลยอ่าปิ้นดีอ่ะช้างจวนน่ะปิ้นดีอ่ะนาอลูชวางเงลีเนี่ยสาจวนน่ะเพราะฉะนั้น2ก้าชิวายดิชิบวยลีนี่เนาะแหละปิ้นดีอ่ะแล้วก็อะพยองตะกระเนี่ยแหละปิ้นดีอ่ะแล้วตะนาชวาดิแลกုံจวนมาบิเบนามาบาชิแลปิ้นดีอ่ะมิโยกันละบูตะมาผิดตัวไปอะลูမျိုးตะเก2ก้าใส่ปิ้นดีอ่ะตะนาปิ้นดีอ่ะเนี่ยยีแซยันบาเลยอะลูมวยนี่สู้เลยตะนามวยนี่ตะนาแม่ๆอย่า3ลิ2รอบชิวตองจีตองจีกะโลมาตะขอกนานมวยนี่พี่รออินลีตะขอกอะกู2เน่ชิบี2เน่สะไตปินเดียมามวยนี่ตนาตองจีเนี่ยอะลูช้างจีเนี่ยนายังชูปิช้างปี่แบบมาเว้ยอะลูမျိုးบาลูမျိုးเลยนะบะมาลูမျိုးมะเฮอะมะเฮเดียวขึ้นเดอะฉิป่วยเลยเนี่ยไจหนูย้ายทาได้กาดิอะลูอะเฉิงบ่เนาะอะกูอะลูย้ายทาได้กาดิบะล่ะอะกูนารูโควิดกาลามาขึ้นเดกาดิอ่ะจ้าลิบลูมาลุลุเนี่ยสิปะลุเนี่ยเอาเพียงเนี่ยไอ้ชิพูกาเนี่ยนะคุณรออ่ะรออะลุดิแลเปลี่ยนลงอ่ะลิกูกูแลเนเนลิปูคิวใส่อ่ะดิปูคิวใส่แจ้มาอีกป่ะเนาะอารมณ์เนี่ยแจ้มาอยู่คิวใส่ป่ะหน้าเนี่ยปริตติดิแจ้มาลิอะลุเนเนบลูบลูเนี่ยอะตัดเนเนจี้เนี่ยอะลุป่ะเนาะอะตัดจี้บ้านนี้เนี่ยปูหมายอะลุ40 50เออแอนตี้ยี่อุลียี่หมายอ่อนายเชียร์แอนตี้ดิอุลีดิแล้วจะมาอยู่ยูไซป่ะโหลเนาะมาสอลูจี้อ่ะปูยูไซอ่ะมั้ยลูงี้แท้ทวยเด้ลาเลยมั้ยลาเลยมั้ยโควิดปีอ่ะปานเนซวยท่าได้มั้ยตะคอกกูกันจีตะคอกกูตาวอตะคอกกูเอียดิอ่ะอะลูเนี่ยตั๋วอ่ะมั้ยชิซุติมาရှင်เนาะชิเปรนะยังๆๆชิซุติมาဟုတ်ပါလေ။နာနောက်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 ဘာလို့ခုရှင်နေလဲ။ပြောင်းလို့ပြောဖို့မေ့ပါဗျ။အဲ့လို။ယေရှုပါရှင်အပိနေပါတယ်တဲ့။ညနာတော့တီးခံတော့ခုမှဟိုအားနေပြန်လာနေ့လည်းညနာသွားလုံနေရညနာကလင်းစင်းသွားလုံနေဟိုနေ့ကရှူတင်ပြီးထားတော့နှစ်ရက်ပဲရှိသေးတော့နောက်ထပ် TVC က19ရက်နေ့ပြန်စမှာဆိုတော့ငါကြောညာနှစ်ခုကဟိုပဲกว่า4ရက်လောက်ပဲกว่าတော့ဂျာရဲမှာနည်းနည်းညနာပြန်သွားလို့တော့ညနာဘာမှမလင်းရသေးညနာပြောင်းနေဖြစ်နေနော်ပြောတယ်သနာမှုတင်လို့ဆိုချိုးပြိတ္တလာပြောဟာ live လို့ရင်းနဲ့လှလာလေးနေပါတဲ့ဒါပေမဲ့သနာကြော်တော့လေအဲ့လိုတည်မလားကို live လို့နေမှာတကူးတကားကြီးလေအဲ့လိုအလိုက်ပြင်ပြီးတော့ပြိတ္တကူမပြချင်ဘူး။နားရဲ့အဲ့လိုပင်ကိုဒီအိမ်မာနေကွာအိမ်မာဘုံနော်အိမ်မာဆိုအိမ်မာရှိတဲ့ပုံစံလေးပဲနားပြချင်လား။အဲ့နားမိတ်ကပ်ကိုမလူးဖြစ်ဘူး။အခုအပြင်တော့နားမိတ်ကပ်တိတ်မလူးဖြစ်ဘူး။နားရှူတင်ဒီပဲနားမိတ်ကပ်တုံးဖြစ်လား။ရှူတင်မရှိရနေဆိုနားအော်မိန်ကလေးနားအတခုပြောဦးမယ်သိလား။အဲ့နားလက်တွေ့ရင်နော်နားနားလေးအရင်တော့ဝက်ချန်လေးထွက်တတ်တယ်။ဝက်ချန်ထွက်တတ်တယ်ဆိုတာလေ။အဲ့နားအသက်ပေါ့နော်အသက်အရွယ်ရဟော်မုန်း changes ဖြစ်လာတဲ့အချိန်မှာမေဝတ်ချန်နေထွက်တယ်ဝတ်ချန်တော့နားမပြောဝတ်ချန်ဖုံးညင်တော့လေမိတ်ကပ်တွေတအားလိုပါသေးလားပြီးတော့နားတော့ကြာအနုပညာသမားဆိုတော့အမြင်မိတ်ကပ်လိုရတယ်လေနော်ရှူတင်နေဟာမီးရေထိုးတယ်အဲ့တော့ဘာဖြစ်လဲဆိုတော့လေအလုံးမရှိရဲ့နေ့ဘာမှလှုပ်ရှားမရှိရဲ့နေ့လုံးဝမိတ်ကပ်မလိုပါနဲ့အတနာပြောတာမျက်အနာရဲ့တကယ်လက်တွေအနာဆိုအခုလေရှူတင်ရှိရဲ့နေ့ပဲမိတ်ကပ်လိုဖြစ်တယ်ဒါလုံးဝမိတ်ကပ်မလိုတော့makeup ကိုဖြစ်နိုင်လုံးဝမထီပါနဲ့အဲ့ဒါတကယ်ဟို skin care လေးတော့ပုံမှန်လို့အခုအသက်ရပေါ့နော်တနာဆိုအခုဆိုရင် 24 25 day ရောက်နေပြီအဲ့တနာတို့ဆိုနည်းတိတာလာပြီတချို့ဟာလေးအဲ့လူမျိုးလေးဖြစ်ချင်လာပြီဒါနော်ဒါဖြစ်လာပြီဖြစ်လာပြီဆိုတော့အဲ့လိုအစာအတောင်နေကောအလှပါနေရောဖြစ်နိုင်တော့ main ကလေးတွေမှာပြောချင်တာလေလုံးဝ makeup ကိုလေးဖြစ်နိုင်လုံးဝမလူနဲ့အဲ့လိုအိမ်မာနေတဲ့အချိန်အပြင်သွားတဲ့အချိန်လေးဖြစ်နိုင်ဒါသမားရဲ့လက်တို့ရောသမားတို့မင်းသမီးဆိုပို့တော့လှအောင်နေရာမှာဘယ်လိုပြောမလဲအပြင်သွားတဲ့အခါမျိုးတွေပါလေဆိုတယ်လေဟာ
เออที่มาจีไลน์ลีฮะมีโอ้มีน้ำมีหนุ่มอยู่ลีพี่เนี่ยแล้วแม่น้าบาร์บาร์พี่เลยสรอพี่มากูไปรู้ไว้รู้ด้วยด้วยตีละโหกูว่าลีอารมณ์อยู่อีอะไรเปลี่ยนมีอ่ะเปลี่ยนมาเลยแต่อารมณ์อะไรอะแท้มาเลยอารมณ์อะไรสูอารมณ์อยู่ตะเกียร์ตะเกียร์น้าเลยไม่ใจวะน้าพี่น้องลงเงินเดียวกันเลยปะอารมณ์มาจีนมาบ้ามาไม่รู้จะมาเนี่ยเนี่ยอารมณ์เงินเดียวกันเนี่ยอะไรมาเลยวะฉันชิ้นเดียวก็อ่ะพี่สีบุหรี่ไปลงน้าจะไม่น่าเงี้ยสีเปลี่ยนอะไรสีไม่เปลี่ยนเนาะเมคอัพเปลี่ยนอะไรเฉยมาวะเนาะชุดเดินชิ้นน้าโตเนี่ยชุดเดินไม่ชิ้นเฉยอะลงว่าเมคอัพผมไม่น่าบอกมาเต็มสกินเกียร์ตีชาตรงเนี่ยสกินเกลตีชา step by step ตรงเนี่ยเนี่ยนะ cleansing ตีชาตีชาลงเดี๋ยวบ่เนาะอ่อแล้วนะเดี๋ยวนะเฮ้ยโน้โน้โน้ปิงโก้ไล่สูบเพราะว่าเสียผมห่มเนาะ mainly ได้มาตู้เย่กูไปอ่านสวยสิแล้วนะตู้นั้นเนี่ยนะมันไม่ใช่แต่ใส่ไปเนี่ยใช่สิโน้ mainly ได้อ่ะหลากูไล่มันไล่ใน mainly ก็กระเป๋ามาสิกูไม่สิ mainly ได้มาตู้เย่อ่ะหลาตู้ซวยซ่ามุสวยสิเออญะลงนี่ไล่ลูสิมั้ยนักข้างนี่ไล่ลูสิมั้ยนักข้างนี่ไล่ลูสิมั้ยมาสนนักข้างก็ไม่ใจอะไรอยู่เมคอัพลงว่าไม่รู้เนี่ยเปลี่ยนตัวเองเตชามอกุญนาเนี่ยต้มเนี่ยมอยส์ไรเซอร์รีไปตู้แล้วเปลี่ยนซันครีมลงว่าไม่มีบาเนี่ยนารู้อัตตะ20จ่อราเนี่ยซันครีมกูต้มมาลูจีเนี่ยซันครีมกูต้มมาตีล่ะเฮ้ที่อกางมาย้ายไหนดาจังเนี่ยไม่หาเต็มมาล่ะหุบดิอะไรอกางนี่ตะคายงาตันพันออกมาดอนี่นูอ่ะเนาะประเสริฐอย่าตาคั้นมีดอกูอากาศนี่อ่ะตู้ยุ่งงานเนี่ยตาโมงหน่าไปลูกอากาศนี่วะ sorry เนาะอากาศลูกไปเปล่ามาลูกอากาศนี่วะอ่ะปีอ่ะเปลี่ยนสายไปเลยคุณอ่ะอากาศนักลามาใหญ่ลูกเนี่ยน้องๆได้หน่อยไม่มายังคือไม่มายังก็ไม่ยังอากองได้เลยอยู่อ่ะหลูกองเนี่ยเมนคลีเนี่ยดิมันล่าไอ้หลูซาลงอ่ะไม่ใช่อยู่ดิล่ะน้องๆโซเล่เลยน้องๆก็ตาล่าไอ้ทําไมป่าวนะตะเกียรอ่ะอะลูกตาลงมาล่าไอ้เมนคลีမျိုးเนี่ยมาลงไม่ป่าวอะหลูญะนบอกปอนเนาะหลูชูหลูเลยสู้จี้ได้แต่เลยญะนบอกเลยทีนี่เอาล่ะเอ้นารู้จ้ะรอน้าจะเมคอัพหลูล่าไอ้เทมามาป่าวมันเมคอัพหลูแหละอ๋อจ้าเสียหายแล้วหลูชะตานะเมคอัพมาป่าวสวยสินดีเออมิงกลินะโดนนาพี่นายลงว่าเมคอัพมารู้บาเนสกินเกโหมันน่ะตะคอกเนี่ยตะคอกตีชาลงบาพี่ถั่วยินซันครีมตรงมาเนาะมิงกลิเนี่ยมากูอหล่าสวยชื่อพี่ล่ะกูอหล่าสวยดิตูเมียก็ป่ะบ่ไม่รู้เนาะกูก็หล่านี่บ่รู้ล่ะตีล่ะแต่เป็นเนเน่ก็ป่ะบ่ตูเมียก็ป่ะจังตูเมียก็จ้วจังนะก็เหมือนสนกองลีดิกูปอเนาะกองลีดิจ้วจังเนาะนารู้สึกเลยหล่าวนี่อ่ะหล่าวลูกอ่ะเลยเนาะแล้วเดี๋ยวเฮ็ดตะนาคาจันตะนาคาลูกดีล่ะตะนาคาตะเกซีบ่ဝင်แหละกูเดียวเปียตะนาคาจันเล้งสว่าลิเม้งกะลีไอ้หลูမျိုးบ่เนาะนาสรยีวัชแชนโนอสีบูโหลเลยทิ้งแม่ทิ้งยาสว่าสรสกินเกลคณะဖြတ်ပြီးတော့ตะนาคาโหญ่าสรเลยไอ้หลูอ่อมี้ยอไอ้ตามันมูนี่อกုံฉัดตัวไอ้หลูนีดีบาดินีดีบาดิหล่าวมีสรแล้วนาตะนาคาเวลูเลยบ่ามาไม่รู้จะทําไม่รู้ตะนาคาลีลูเนาะพี่ยินไอ้หลูเมคอัพกูตะไหนตะหลอกဖြတ်ပါလို့မှအကြံပေးချင်ပါတယ်เนาะနောက်ခုနတယောက်ပြောရယ်ပင်ကိုလာလို့ပြောရရှာမဟုတ်ဘူးနုံနုံနုံသနာပင်ကိုမလာအောင်နောက်လို့ပြင်ရတာပဲပေါ့เนาะဒါပေမဲ့ဟိုကိုယ့်ရဲ့ skin သဘောတရားနားလည်ဖို့လို့လေအဲ့လိုမလာတာကို makeup နဲ့ဖုံးလေးဖုံးလေးပို့ဆူတယ်နားဆိုရင်အဲ့လိုမျက်နှာပြောင်းနဲ့เนาะ live ကြည့်လိုက်တယ်เนาะမျက်နှာပြောင်းနဲ့စင်ပြေရမလားလာပြောရယ်ချုပ်လူကြီးဆို makeup လေးလူပြောရယ်ပြောပါလားတဲ့ဟာလို့ငါလေအိမ်မှာနေ makeup တွေလူပြောပြောအောင်လေဒီညနာကြီးမမြင်ဘူးလားလဲမဟုတ်เนาะအနာရဲ့ပင်ကိုရှိရဟာကြီးကတော့အရင်သဘောကြတယ်ချစ်တယ်ဒါပေမဲ့ကိုမကြိုက်တဲ့အစိပ်ပိုင်းကိုကျွန်တော်ဆိုနှစ်ခန်းလေးပဲဆိုတော့မသဘောမကြောက်မကြိုက်ဘူးဒါပေမဲ့လည်းဘယ်လိုပြောဖခင်ကပြီးတာအမေကမွေးပြီးတာလीเนาะဒါပဲပါနောက်ပြီးတော့ဒီခစ်ကြီးမှာပြင်နာကြီးပါလေးရလဲဘယ်လိုပြောရမလဲနောက်တိတ်အာမပေးဘူးကိုကကိုပဲ self care လေးပဲလုပ်စီချင်တယ်သနခါချင်ကြိုက်တယ်သနခါကြိုက်တယ်အမလေးသနခါကိုဖုံနေအောင်လူးလားအဲ့လိုမျိုးโจมาဆိုเลยดิน่ะฮอร์โมนเชนเจอร์เสียน่ะวอชคันนี่ถั่วดิถั่วတော့น่ะบาลูกเลยဆိုตะนคาပဲลูกล่ะตะนคาลูกเลยเนาะพี่แบงค์ก็เซปเรทลี่ตะคู่ชื่อเยดิแบ็คแบ็คเยดิรู้မျိုးปะเนาะวอชคันนี่อะตัวลิอ่ะดิไปตรงมาตะนคาลูกดิล่ะเมนคลีลิน่ะတော့จ้ะတော့เนเนลิโหว่าဖြစ်လို့สกินเกย์ပဲลูกมั้ยตะเกย์ต้มเต็นน่ะတော့เมนคลีตะนคาต้มสกินเกย์ลิตีชาลงพี่ซันครีมดูอ่ะရှင်เนาะน่ะတော့ပြောခြင်းนะซันครีมอ่ะ
မျိုးသားမျိုးစုံရှိတယ်တုံးလို့ရတယ်ပင်ကိုအလှပဲကောင်းတယ်ဘာမှအဲ့လိုမျိုးလေးအာဟွာလေးပြင်လာတာကြီးပြင်လာမနာဆိုလည်းဒီမှာကြည်လေနာနိုင်မကြည်တနာဆိုတော့ချင်းချီရယ်နာလုံးလို့ရနာမလုံးဘူးလုံးဘူးသူပြောကြရတယ်နာဆိုဟာမမေးနှစ်ထပ်နဲ့မမအဲ့မီးနှစ်ထပ်လေးကိုချက်တာကိုရဲ့ခနာကိုမှရှိအစိပ်ပိုင်းကိုကိုတိုင်းမှမချေဘယ်လိုလုပ်မလဲနော်အဲ့တော့ကိုမှရှိအစိပ်ပိုင်းနဲ့အားလုံးချစ်ကြပါတနာဆိုတော့နာမလို့ချင်တဲ့ပိုင်းကြီးအများကြီးရှိရယ်ဒါပေမဲ့ဘယ်လိုပြောအမေကမွေးမိထားတယ်ဖခင်ဖန်ဆင်းမိထားတယ်လူတိုင်းမှသူ့အလားဆာရှိပြီးသားတော့ချစ်ပါကိုလာလေးကိုချစ်ပါနာဆိုရင်မှတပြိတက်ကိုပြအောင်ပြအမှမကြည့်ဘူးမင်းနဲ့ထက်ဖြစ်တယ်မလုံးဝမပြင်းဘူးငါပင့်ကိုလာဝင်မှကြိုက်တာဒါပေမဲ့ထိန်တော့ထိန်တာပေါ့နော်အစားတောင်းနဲ့ထိန်နေဒါပဲဟိုလိုမျိုးဆေးပါထိုးတာပါနာတခုမှမလုံးဘူးအဲ့လိုပေါ့တေချာရောကိုဖီရှော်လေးကိုဆက်ကလေးနဲ့သုံးပြီးတယ်အဲအားလေးကိုလုတ်ပြီးတယ်တတအောင်ပေါ့နော်ဆေးထိုးတာပေါ့နာအမပြင်းလုံးနဲ့နော်အဲ့လုံးဝမလုံးအောင်လုံးဝမကောင်းအဲ့လုံးဝမလုံးနဲ့နာတာကိုယ့်ရဲ့အမကြီးညီမကြီးအကုန်လုံးနာအကြံပေးရပါကိုယ့်ရဲ့ဖြစ်တည်မူလာရင်ကိုယ့်ကိုချက်ကိုချက်မှတလားကိုယ့်ကိုမချက်ဘူးဆိုရင်သူများလည်းမချက်ဘူးဘာလို့နောက်ဆိုဒီခါလေးကျရင်ပြောအေးရမြင်စားဟာမင်းနဲ့တန်း no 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 သူများရဲ့ဖြစ်တည်မူဝင်မဖန်နဲ့ no လူရဲမှာလှနော်ဒါဆိုလည်းမကြည့်ပါနဲ့တော့မကြည့်လေးစမ်းသာဆိုမင်းနဲ့ထပ်ရှိရဒါမဲ့အားလေးကိုချက်တယ်တမလုံးနေတယ်ဘာမှငကူတိုင်းနဲ့ကြီးကြီးလိုက်ရင်ကြည့်ရမှာအဲ့လိုမျိုးလေးပေါ့နော်ဒါပေမဲ့မလုံးနေဆိုတာထိတ်တော့ထိတ်တော့စားတောက်လေးနဲ့ထိတ် exercise လေးလုပ်တခြားဟိုတဘာဝမဟုတ်တဲ့နီးလန်းနေနဲ့မလုံးနေလို့သနာပြောတာနော်မင်းကြီးရလှမယ်တခင်မှာဒိုမင်းကြီးလှအောင်လှမယ်ဒိုမင်းကြီးလှမှာဖြစ်မယ်နော်မင်းကြီးတွေကမျက်နှာလေးလှမယ်စပင်းလေးလှမယ်နော်ဘာသာစပင်းဆိုစုတ်ပြတာပြားမှုမွေးမနှဲလှုပ်ထားတာကြည်ကไอ้ยามมวยโหเลยเม้งกะลิเพียปะสั่นยังกုံเลยสุนจีตัวอยากจ้าลิผิดฉันอะเมียนะพยาตาสุดตามนะว่าจะจ้าลิผิดป่ะสิสุยอ่ะเนาะอยากจ้าลิเนี่ยยังสั่นดีอ่ะตรงมาลงว่าเปลี่ยนตัวทีเสื้อตะเทเนี่ยบ้องมีเนี่ยเยมวยลิผิดๆสุบี้ตาเม้งกะลิเนี่ยอ้าเล็งอ่ะสตับกูမျိုးซอโลชั่นซีรั่มเยมวยเนาะลงว่าลงว่าตัวอยากจ้าลิอยู่อ่ะยังตะโบจ๋านอกว่าสวยอยากจ้าลิဖြစ်ပါစီกုံจ๋าเนี่ยဟုတ်တယ်ๆอยากจ้าลิเนี่ยยังตรุบว่าอย่ายังตาตรุบมาเนเนอะละมาติเนี่ยอยากจ้าลิแล้วเว้ยชั่วอยากจ้าลินะตุ๊กกูอยากจ้าลิတော့မျာทีเสื้อเนี่ยจิ้มม้าหมี่เนี่ยด่าหลอกป่ะเว้ยเนาะชั่วสุสกินเกเราไม่รู้မျက်หน้าเนี่ยเซบีบี้ดิเนี่ยตรุบอ่ะไอ้หลูစံပြည့်ရယ်ကိုရီမှာเนาะမျက်နှာစီးတာ step by step နဲ့မလီဟိုဗာလဲနနာမီဆလာဝါတာကိုနာမည်ဖြတ်ထားတယ်မဆလာဝါတာဆိုပြီးခေါ်တယ်မဆလာဝါတာเนี่ยတစ်ထက်ပြီးခရင်ကတစ်ထက်ပြီး feature phone เนี่ยကတစ်ထက်เนาะမိမ့်မိုက်ဒါအလုပ်ရှိတယ်ဟုတ်တယ်မလားဟုတ်တယ်တချို့တွေကပြင်ရเนาะလုံနေတယ်မကောင်းตัดจีไล่ตีตาเลยมั้ยอะไรอ่ะดิโกตะโกชื่อไอ้ห่าเนี่ยย่าเมทิงอะน่ะสู้ลงสายมั้ยเนาะ2ครั้งป่อเลยสู้ยังป่ออ่ะตีล่ะ2ครั้งนี่สู้ไม่หล่าอูด้วยเจ้าลีเนี่ยหล่าล่ะဟုတ်တယ်မလီအဲ့ဒါမှန်တယ်เนาะယောက်ျားလေးလည်းหล่าမယ်သူ main คลีတွေ ళి ตีล่ะน่ะสู้လေးယောက်ျားလေးကိုสู้บาကြီးလေးဆိုလေးកောင်းလေးတောက်အာยังไม่นี่สู้အမဘာကြီးလေးဆို6ယောက်คลีကြီးอ่ะဟွအမယောက်ျားလေးဆို6ယောက်คลีဖွီးนี่ว่ะพนักลิซอเลยกระดีบาซิกระดีบาลิอ่ะตั้นนี่ว่ะน่ะอูพี่เองน่ะบาจีเลยลูกเดียวยาจาลิเลยสวยเอหน้าริบาจีหน้าริบาตั้นเองล่ะแล้วหลุมนี้ลิจีตู้อ่ะตะกูยีป่ะเนาะตะกูยีตั้นเชมูป่ะยาจาลิเลยหล่าโบโลเลยเมนคลีเลยหล่าโบโลเลย personal hygiene สรอ่ะหลุมใต้มาลงว่าชื่อนี่อ่ะมั้ยนารูเรียก็รู้ပြောอ่ะลูกเรียก็เลยอ่ะโหตะชั่วอ่ะจ้ะเหรอลิตางารูดิจะปูตีตาลูกเรียกโหป่ะปฐมาซง first impression มาอะไรจี้จ๋าซอเลยเนาะหยอกจ้าลิเลยหล่ามั้ยเนาะเม้งลิอยู่ไม่หมอหยอกจ้าลิเลยหล่ามั้ยตายะเอ็งนี่ซอเลยเอ็งนี่บ้ามั้ยซอเลยบ้ามั้ยเม้งหยอกจ้าลิเปียๆตะมาซอยเบโหซะจี้เลยซอเชี่ยวกูเนาะไอ้โหลမျိုးเม้งน่ะแทบไปหลัวซีบ้าဖြစ်တယ်ဟုတ်တယ်အဲ့တော့ဟုတ်တယ်ตะมาအဲ့ဒါကြောင့်မပြင်တာပြီးတော့ဒီလိုလေနတ်เลเวลมาซออะไรคลีရှိရဲ့အဲ့ဒါလေးလည်းမလုပ်ရအောင်ตั้วပြီးတော့မပြင်ရအောင်เลเวลအရစ်ပါလူပါ तू อ่ะไอ้โหลမျိုးอ่ะซอเลยဘယ်လိုပြောမလဲ main clean မှာလူလည်းမင်းအရစ်ပါတဲ့လူတွေက
หัวผิดเด้รู้ป่ะมั้ยนาตึกไม่ป่ะแต่ปูนาอมีแล้วตีอ่ะปอเนาะนาสู้ฮ้อตะมี้เลยมาอยู่จี้เนี่ยตะมี้ไม่จ่ายปูหลุดได้อ่ะไอ้โหမျိုးดิเลเวลยังไม่ตียังหัวผิดตะโหမျိုးปอเนาะเออโหเลเวลยี้สู้นาตีตะหลอกอ๋อแม่อู้เว้ยแม่อู้เว้ยมาสู้เลยพี่อี้คลีหล่ามาล่ะเนาะพี่อันดิเซ่เลยแม่อี้คลีเนี่ยยังล่ะอะนามาสู้แล้วหลุอี้คลีชื่ออะนาตึกไม่จ่ายแล้วแม่อมีอ่ะมีอ่ะจ่ายดิหลุโยหล่าโหดแต่ตั้นบัวดีกาเลยหุบดิมั่นนี่อะล่ะเว้ยอะนาสู้ยังกะยูไซด์อ่ะฉีเด้ลัดเด้ดิดิฮ่าลงมากะยูไซด์อ่ะเลยอะหลุปอนเนาะယောက်จ้าลี้สู้แล้วอะหลุเว้ยตะนาสู้ยังดาယောက်จ้าลี้บ่ป่ะเนาะယောက်จ้าลี้สู้ปองว่าจีมาฮ่าno อยากจาลีสุนะลูกฉีเตยไปจี้ฉีออกไปไปจี้อ่ะตัวตันเตชาตันชินีหลุบอ่ะช่วยอยากจาลีสุดิตะแกตะแกอย่างเตชาตันชินีนี่หลุบทาฉีออกไปซอตะนาสุอะไรโหမျိုးลูกเดียวเนี่ยตันชินีหมู่ปะเนาะตะนาสุเนี่ยจี้ဖြတ်တယ်อะไรโหမျိုးလေးอยากจาลีလည်းလာမယ်เนาะอยากจาลีอยากจาลีလည်းခင်ယူဆိုင်อยากจาลีလည်းစမ်းခွင်လူးเนาะအမေနောက်မှတတိရတယ်နောက်တငယ်ရင်ကြောက်ဆိုရင်အဲ့လိုနဲ့နဲ့ငါဆိုဖီရှဖုန်းမဲ့တုံးတာတဲ့နိုးအဲ့လိုမလုပ်ပါဘူးอยากจาลีလေလေအဲ့လိုဘယ်လိုပြောမလဲဟိုသုံးတင်တာပေါ့နော်ယောက်ျားလေးနဲ့ပတ်သက်တဲ့ဟာလေးလေသုံးပါလို့နာပြောချင်တယ်ဆန်ခရင်ကတော့လူတိုင်းသုံးတင်တယ်အဲဆန်ခရင်ကအရန်အရေးကြီးရယ်နော်သိလားအသက်30ကျော်ရယ်ဆန်ခရင်မလူရယ်လူနဲ့လူရယ်လူနဲ့အရန်တည်တာအရေးချောင်းမှတည်တာတယ်အမလေးဒီနေ့နော်ခရီးသွားတွေအလှပတွေရောက်သွားပြီနော်သနာမုန်းသိပြောနေရနော်ကျွန်တော်လဲကြိုက်တယ်ဘာပြောဘာကြိုက်တာလဲအဲ့လိုမျိုးသမီး live လုပ်နေရမေးသမင်းစားမှာလားလာမေးအဲ့လိုနော်ကျမကြီးလည်းကြီးဆိုင်နော်အော်ဟုတ်တယ်အခုထပ်ပြောသတိရတယ်ခင်ဗျားတို့အခုဒီယောဂဖြစ်တယ်ဆိုတာလေတကွေတန်ရှင်းနဲ့လည်းဆိုင်နေတည်လားတကွေတန်ရှင်းကိုပို့ပြီးတော့အရင်ထပ်ပို့ကြီးဆိုင်ပါလို့အဲ့ဒါလေးရလေတချို့ကျတော့လေဟိုဘောနော်ဘယ်လိုပြောမလဲဟိုပြန်မန်းလာလို့ပါတော့အလုတ်ကပြန်လာပြန်မန်းလာလို့မျိုးအဲ့လိုမျိုးနဲ့အလုတ်ကပြန်လာပြီဆိုတော့ねဘုံဆိုပြီးရွှေနဲ့ဝင်ရေချိုးဝဆိုင်လေးတတိစေအဲ့လိုမျိုးလေးလောက်ပါတကွေတန်ရှင်အရှမ်းယူဆိုင်ပါတယ်နော်နောက်ပြီးအယခင်းနေအယခင်းနေပုံမှန်လေးပါအိမ်မှာဖုံနေရှိရင်တေချာတန်ရှင်လောက်ပါအိမ်ထဲကပစ္စည်းယူလာပြီအဲ့ပစ္စည်းတွေတေချာတန်ရှင်လောက်မှာသေးပါခုယောကတကွေတန်ရှင်နဲ့လဲဆိုင်ပါတယ်ရှင်no ပရိသတ်တွေကိုဒီနေ့နော်မမမုန်းတဲ့လက်ချာလေးချလက်ချာလေးပို့လာနားလေးညင်ညင်ကြပြီလားဒါနောက်ကြုံလုံးလေးဒါနာရိုးရဲ့ဘယ်လိုပြောမလဲဟိုပါဘောကြုံလုံးပြောတဲ့စကားလေးတွေပေါ့နော်ဟိုခေါင်းစဉ်ရေရေရမရှိဘဲနဲ့စိတ်ထဲပေါ်လာလေးပြောကြတာနင်းမောင်ပြောပါဤတဲ့ကျမတော့ရောက်လာပြီကျမမောင်လေအရင်ပြောရပါလေသူ့ကိုလေမနဲ့မိုးလေးမထားနော်ဟုတ်တယ်အဲ့ဒါမပြောနဲ့ပြင်လို့ပြောကိုမောင်ကိုတော့မနိုင်ကိုမောင်ဝင်ခွဲတွေမနိုင်ဘူးသမင်းကငှက်တိုင်းအိမ်မှာသမင်းပေါ်မှာစကလေးငှက်တိုင်းအမန္တလေးသွားရင်လာလာခဲ့ come on ဆိုပြီးတော့ခေါ်ပြီးတော့ချက်ချင်းအထောက်ချပြန်နဲ့ခေါ်ပြီးသမင်းရဲ့ဆိုင်အောင်သွားသမင်းအောင်လို့ကြိုက်ကြတယ်အဲ့တော့သမင်းရဲ့ဆရာနဲ့သူများလောက်ဝါးချင်းရိုက်ထားသေးတယ်သမင်းကငှက်တိုင်းကနေကျွတ်တိုင်းလောက်ပဲပြောင်းသွားနာလူယောက်ျားလေးဆိုရဲလို့ပေါ့ကို့မောင်မှာမောင်ပြောတာအဲ့လိုမျိုးသမင်ဆိုလဲတေးချတတရဲ့အဲ့လိုမျိုးဟာဟိုထောင်ကြီးထောင်လုံးဝမကြိုက်လာနေလားလို့အဲ့ဒီမန္တလေးသွားပြီဆိုတာထောက်ချပြန်သူ့ကိုကောက်ကနေဆွဲဆွဲပြီးတော့သမင်ညဆိုင်ပို့ယောက်ျားလေးဆိုတင်မှာမလျှော်မလျှော်ဘူးကမဟုတ်ဘူးမညှက်ဘူးပြောတာမညှက်ဘူးအဲ့တိုင်းလုံးဝမညှက်ဘူးအဲ့ဒါအမကမန္တလေးရောက်မှာသူ့မှာလှုပ်ပါအဲ့တော့သူ့ကိုကောက်ဆွဲပြီးအဲ့သမင်မှတ်တော့ညှက်တော့အဲ့လိုအဲ့ဒါအရင်အဲ့လိုယောက်ျားလေးဆိုလေသဘင်ဆိုလေအဲ့လိုဘူကီလေးတွေနဲ့သဘင်လေးချို့ကောင်းနေမှာလားသဘောကျတယ်။ဒါနဲ့အဲ့လိုယောက်ျားလေးအလှပကြိုက်လုံးဝမကြိုက်။ယောက်ျားလေးကလေဟိုလူတွေကအဲ့လိုကိုယ့်ကိုမလှအောင်မလှပြရင်းကအလှတွေကလေကိုယ်စိတ်ရှိပြီးသားတည်လား။အဲ့လိုကိုယ့်ရဲ့တကူရဲ့တန်ရှင်းရေးကိုတေချာကယူဆိုင်နောက်ပြန်ဝတ်စားတေချာဝတ်အာကုံမမလှရဘူးမှမရှိဘူး။ဒီကကိုရဲ့ကိုမျက်နှာပေါင်းနေပေါ့နော်လှမင်းဟာမျိုးလေးရွှေတက်ကလည်းအဲ့လိုမျိုးလေးတေးချဆိုရင်ရပြီဒီခက်ကြီးမှာအကုန်လုံးကလှမင်းဒီလားအရင်ခက်ကလိုမျိုးမဟုတ်တော့ဘူးအလုတ်ခွင်နေမှာစားလေးအဲ့ဒါလေးတွေအရန်လိုက်ကြည့်ကုန်ညာပြီနော်ယောက်ျားလေးလည်းလှမင်းကလေးလည်းလှမင်းဘောပေါက်လား
โอเคว่าสิจมานี่ก็อยู่ไซไปได้สิเนาะนาวดิเลยนาวเลยไลฟ์ก็ล้วนมามั้ยหน้านี่ไอ้โหลอลุกอ่ะชุบดาหมดอลุกอ่ะได้ชุบดิเปลี่ยนอ่ะได้เปลี่ยนนะเปลี่ยนมาเออไลฟ์ก็ไม่ล้วนผิดไม่ล้วนผิดล่ะฮีซ่าสิล่ะลูกเปียกังไงกิซ่าโหลลูกเปียกังไงเฮ้ยอยากจะไปบายบู่เหรอเนี่ยโนๆๆไปบุรีเลยล่ะตนาซอเลยยอกจาลีโอว่าเลยไอ้โหลเนว่าโอคัดติปี้ลีสุดโตจ้ะมิงกี้ตลอดเมียลีดีล่ะโกโร่น่ะบ่รู้ทีแลไม่ดีเนาะไปบุยินไม่ใจคูหรอกไอ้โหลเหมือนหมอกล่ะตนารู้มิงกี้ดิมาลีดูได้อ่ะเทสมาดูจ้ะดีล่ะไอ้โหลลีตนาซอเลยตนาใจแต่ปังสันนี่สิเอไอ้โหลเหมือนบ่ฮะโนไอ้โหลเหมือนไม่ดูอยากเนาะดูซะล่ะก็ขนาดมาผิดดีไอ้ห่ากูฉิกอ่ะมั้ยだใบแม้ไอ้ห่านี้ดิก็ล่าออกหมดเนาะล่าออกเนาะนี่ได้อ่ะมั้ยดีล่ะฮัลโหลไบบูลี้ดิฉิดแต่เพื่อเลยสิอ่ะอะไรเนี่ยตะหน้าอติอตินี่มาซะลินะตะเงินชินี่มาเว้ยปิ้งปิ้งชิชิโอฉิดตาได้สิอ๋อบลายี้โอฉิดตาได้สิอ๋อไบบูลี้โอมาฉิดตาได้สิอ๋อไบไม่ปูตะหน้าส่วนอะอะไรโหลบอกเลยปี้ๆพองๆนี้ดิตนาไอ้โหลอะตาผิวๆไอ้โหลอยู่ละตนาฉิใจๆๆใจได้บ่เนาะฉิได้บ่ใจได้ไอ้โหลอะเย้ชิๆไอ้พี่ไอ้โหลแม่นๆนี่ตนาใจอยู่ใจกูตนาตีละตนาเปียวตนาไอ้โหลแม่นๆตะแต่กองนี้สุตบอจาได้ปะไฉปายตบอจาได้ไอ้โหลอะเย้ชิๆแล้วนอกพี่อะตาผิวๆไปงาวะดาตนาอะละที่นาไม่จีบตนาใจได้ปုံซันนี่บ่เนาะไอ้โหลนี่สุใจได้ตนาไอ้โหลเนี่ยลูกองจี้อ่ะเลยว่าสุตึกเปียวตึกตบอไม่จ๋าอูอะไรไม่บอกเนาะแต่แม่นายอติเยมาสมมุติชื่ออ่ะเอาชื่อโตโลฟัตตี้มาใจดาฟัตตี้สมอ่ะฟัตตี้มาฟัตตี้นะตะเงินเดียวชื่อนะตัวติ๊ดตึ๊ดก็ทําเตยดิแม่นตูใจเลยกูว่าฟัตตี้ตะฟัตตี้โหใจดาอ่าอะไรไม่รู้เออกูรีลงว่าสิทธิ์จะจะแบบไฟลงสไตล์ก็ต้องโทรเลยอ่ะเนาะนะเรื่องเนี่ยอะไรเนาะอะเยชิชิตาผิวๆหรือเม็ดมันนี่ดิอันนั้นเนี่ยไอ้หลุบไปกว่าเม็ดมันจะได้กองนี้สุยังใจล่ะโอเคป่ะရှင်ปริตบายอาบีนี่มั้ยดูอ่ะโอเคป่ะเจสุตมาเอดินี่ไงกูรีมองนี่แหละอายดูอ่ะเนาะอยากจ้าลียังอยากจ้าลีคอมเมนต์เต็มดูอ่ะนี่อยากจ้าลีอาจารย์บอกแล้วไม่ดีอยากจ้าลีนี่อายดูอ่ะน้องดูเรียกไต่มาดูอยากจ้าลีมาสวยไอ้หลุชื่ออ่ะเจ้าจ๋าลีมาဆိုလဲသူတို့ကြိုက်တဲ့ပုံစံမော်စပင်တူလေးမှကြိုက်တာလည်းရှိရဟူး LCD လေးကိုမှကြိုက်တာလည်းရှိရလုံးဝခတ်အကိတ်ကြီးတွေကြိုက်တာလည်းရှိရအဲ့လိုပုံတော့လူတွေရဲ့သူတို့ရဲ့ဟို sense နဲ့သူတို့အဲ့လိုမျိုးဆိုတော့ပြောလို့မရနော်ဒီနေ့ဇာဟာပြောရတာဟုတ်တယ် live ပြောမှလည်းလीစိတ်ပြေလက်ပြောက်ဖြစ်တာနော်นิ้งขอปีบายမျက်မှန်တော့မပါဘူးလေအဲ့ဆိုဝဲတက်မျက်မှန်ပါရင်ဝဲတက်မျက်မှန်ပါရင်ဝဲသားတက်လိုက်တော့ဒီနေ့နည်းနည်းလက်ချာချာများသွားပုံရတယ်เจซูบาရှင်เจซูบาเจซูบานี่ไลฟ์กูเว้ยပြီးတော့ကြည့်ကြပြီးတော့เนาะကဲအနုပညာလောကတွေရယူမလားတန်းတော့လေအဲ့လိုမျိုးနာလက်တွဲဖို့ပေါ့เนาะအနုပညာလောကတွေရယူမလားအပြင်ယူမလားဆိုပြီးတော့အဲ့လိုမျိုးတော့ဆုံးဖြတ်ချက်ချတာမျိုးတော့မရှိဘူးလူကသူ့ရဲ့ဖူးစာဘက်လေးတော့ပြောလို့မရဘူးအဲရန်ကုန်နဲ့ဘန်ကောက်နဲ့လည်းညာချင်ညာမှာပဲအဲ့တော့ဒါကမိဆက်တာပြောပါလိမ့်နော်ဟိုလူရောင်းနဲ့ပြောလို့မရဒါပေမဲ့နားတော့ဖြစ်နိုင်ရင်ကိုကလေအနုပညာသမားဖြစ်တော်တော့ကြောင့်မဟုတ်သိရဲ့နားအဲ့လိုအနုပညာသမားတွေကတော့အဲ့လိုမျိုးနားမရွေးချင်ဘူးပေါ့နော်ဒါပေမဲ့ကံပါလာတော့တက်တိုင်းပေါ့နာလူညံသမားတွေတော့ရွေးမှာမဟုတ်ဘူးအပြင်းရပေါ့နော်ဆိုတော့အမှုညံသမားချင်းကြီးရလေးနားလေပြရမယ့်ဟာကြီးရများတယ်အဲ့လိုမျိုးပေါ့ဟာတီးရမယ့်ဟာကြီးအဲ့လိုမျိုးပေါ့နော်အဲ့တော့နာလက်တွဲဖို့ဆိုတော့အမှုညံတွေကလူနာ
มาปิ้วมาไม่ช่วยจิ้มบุปิ้วมันสนามไม่ช่วยน้ำแม่กันดีอะไรบลูลามันดีแต่น่ารักนิดนึงลูกอะไรอ่ะไอ้ที่เขากูน้าเลยปีอะมาบ่เนาะกูเลยน้าเลยปีอะแม่ตุเลยน้าเลยปีอะแม่สู้อะไรอย่าเสมาปิ้วไอ้ปีอะจ้าเราตุลูกูน้าเลยปีอะมาเนาะแล้วแล้วด้วยบอกสูนอ่ะปีอะลูกไปยืมพี่บุญยาบ้าไหมคู่ที่เลยอะลูกไปเสกูทายใช่ป่ะแต่คราวนี้ฉันนุ่มยาลูกอะมาเลยกูเนี่ยอารมณ์อยู่เนาะกูลาพี่อ่ะใจเด็ดดุเลยเชียร์ทำไมเปรี้ยวๆเนี่ยเส้นเปรี้ยวเลยเนาะเส้นเปรี้ยวเลยโอ้เลยไปรู้ตอนนั้นหัวเราด่าหัวดีป้องซีดีบอกลูกค้าดีเดี๋ยวผมมาตรงเนี่ยเราปีนเปรี้ยวซีดีฉันตอนนั้นเปรี้ยวหัวเราถ่ายมีบ้างกูเส้นกูบ้าเราถ่ายเลยไม่มีอารมณ์อยู่ตีอ่ะตอนนั้นเราหนุ่มยาเส้นเปรี้ยวเชียร์เฮการ์เดนนี่ยังกงอ่ะเฮการ์เดนสุดเลยใช่ป่ะตอนนั้นเฮการ์เดนคู่ไปเราเลยตอนนั้นเส้นยังสู้ละเส้นทรีทเมนต์เราได้ก่อนตอนนั้นไอ้กะเสียมาเนี่ยซานีเนี่ยทศจีสุนีมาเนี่ยเชียร์ไอ้ไอ้เฮการ์เดนเส้นเจ้าหม้อเส้นเจ้ามาไอ้ใส่มาตอนนั้นเส้นเราพี่เดนนั้นเส้นยังสู้ละดีบาร์ดีกงงหม้อเราพี่เดนเส้นยังเราทิ้งยัยนั่นแหละพัฒน์เลยโอ้รีบังเราทำไม่นะรีบังเราทำเพราะว่าเราชีวิตชอบอะไรเราชีวิตตัวตีตายเนาะตัวมีอะไรรีบังเราเลยเปลี่ยนนี่หัวพี่ตัวพี่สเปนอ่ะว่าพี่ตู้รีบังอ่ะเชียนตีตายชอบเราเราไม่ได้สเปนเนาะปูเช้าเนี่ยเราด่างบ้านพี่นั่นเราคอมเมนต์บีว่าตัวจีบ้าเฮกาเดนบายเนสานีสว่าเฟซบุ๊กมาชาลุชาเลยยังคงอ่ะหรือตัวลุยาตีละตัวเฮกาลาลีสุดแต่นั่นสุราชอบอะไรชีวิตเนาะยังคงเลยเนาะအပြိုကြီးကတော့မလုပ်ပါဘူးတူကြီးတမီးဆိုအပြိုကြီးပဲလုပ်လို့ရမယ်နော်ဒါကအနုညာရှင်တွေကတော့ဘယ်လိုပြောရမလဲအကုန်လုံးကမီးလို့ပါအဲ့လိုဟိုကိုနားလေပြန်မပိုင်းနေများတာပေါ့နော်အဲ့တော့ရှိတယ်နုညာလောကရမှာလဲအဲ့လိုမျိုးဟဲ့လိုပေါ့နော်ရည်ငံဘူးတာလေးရှိရပေါ့နော်ဒါပေမဲ့လေဘယ်လိုပြောရမလဲအဆင်မပြေဘူးလေနော်အဲ့တော့အပြင်ရပဲကိုယ့်အတွက်အဆင်ပြေမယ်ဆိုတော့นารอยุพินอภิญบักก็ไปยุมาบาแท้ก็รอยุบซ่าบาเส้นช่างมายกเลยตะนามูเตยตะนามูเตยนี่อาจารย์เปล่าๆมาเนาะมะเน่17 17ซะนะไอ้เนี่ยไอ้เนี่ยนี่อภิญถั่วไปมิ้วเนส่งยกเลยหนีย้ายยกเลยอลุกิษาไอ้ตัวเนี่ยโหนะไอ้มาหนีย้ายไม่ชีหนีท้ายหมดไม่ชีอ่ะวีคเดย์แล้วไม่ชีวีคเอนด์แล้วไม่ชีอะเน้นตัวเนี่ยมันน่ะสู้ยินน่ะ10กว่า17รอบไอ้อ่ะนูนูบ่เนาะอะคูเนี่ยเปิ้นมันเนาะอะยัง6ไหนรอบนูแล้วอะคูเปิ้นมันเนาะไม่อยากย่าสู้ไม่ไอ้นายเปิ้นมันมีอ่ะอะรอเปิ้นมันเนาะอะหลูบ่เนาะมันน่ะโมลิ้นสู้เนเนลิ้นผู้เปลี่ยนนอกจ๋าเออ17 17รอบสู้เนาะมาเปลี่ยนถั่วปีตั้วปีโหตั้วไลดิตั้วไลลูกพี่สายตั้วไลฟิตเนสบัชชาไลอะลูกมีเดนนี่ตั้วไลอะหลูမျိုးเลยบ่เนาะรู้ตัวอะไรยีซ่าရှိပြီလားဒီနေ့အဲ့ question ဒါကမေးကြရအောင်နော်ဘာဖြစ်လို့တခုခုမြင်သေးနေပါရင်ရတာလို့လားဒါအဲ့ဒါတော့မပြောချင်ဘူးยีซ่าရှိပြီလားဘာလို့ဟာဟုတ်ဆိုလေးငါတကယ်ပြောငါအခုချိန်မှာအလုပ်သေးပဲဒီနေ့အာရုံရှိရယ်လူစွားလေးအဲ့လိုဟိုဘယ်လိုပြောမလဲအဲဒီအသက်အရွယ်ကြီးလေးနော်ကြိုက်တဲ့လူတွေရောရှိရပါဘောยีซ่าစကားပြောတဲ့လူတွေလည်းရှိရယ်ကြိုက်တဲ့လူတွေလည်းရှိရယ်ရိုးစုံမရှိရဲဒါပေမဲ့ငါအဲ့လိုလေအသက်ကြီးလာမကောင်းသေးလားငငယ်တော့ဆိုတော့ရည်စားထားခြင်းစီအခုအဲ့လိုအဲ့လိုလေးတိတ်မရှိတော့ဘယ်လိုဖြစ်လို့လဲမသိဘူးအာရုံနောက်တယ်လို့ပဲဟိုမှာခံစားလို့လားမသိဘူးအဲ့လိုပြောတော့ရှိရပါဘောအဲ့လိုမျိုးစကားကြီးပဲပြောရလူတွေပါလေရှိမှာပဲတည်ရမှာအဲ့လိုလေးပေါ့ဟောဒီသက်ရွယ်နေတော့ဒါဒီနေ့တော့ဘယ်ကင်းမရောရှိရပါဘောနော်ဒါပေမဲ့ဟိုလူမျိုးကြီး official ကြီးကတော့ရှိရင်နားကြည့်ရမှာပါเนาะဒါပေမဲ့နမတက်လေးငယ်ပါသေးရယ်เนาะရီစားထားကိုအရင်စောသေးရယ်ဟုတ်တယ်ပြင်မက်ကစီးပွားရေးလုပ်ငန်းရှိတာယူစီခြင်းနဲ့တဲ့ဒါတော့လေနားအဲ့လိုမျိုးလေနားမှာလေငါငါတော့ဘယ်လိုလူမျိုးယူမယ်ဆိုတော့နားစောင်းချက်တကယ်မရှိဘူးเนาะနားကဘယ်လိုလဲဆိုတော့နားကိုချစ်ပေးနိုင်ရမင်းနားအလိုလိုက်နိုင်ရမင်းပတ်စံချမ်းသာပြီးတော့လေအဲ့လိုစိတ်ဆင်းရင်းနေရနေရတာအများကြီးတွေ့ဘူးလေဒီလားအဲ့တော့ငါရွေးဖြစ်မယ်ဆိုရင်အဲ့လိုချမ်းသာလားမချမ်းသာတဲ့လေစိတ်ချမ်းသာဝင်သားရွေးမှာလူတရားလေကိုစိတ်ချမ်းသာဖို့လူတယ်ဟာအဓိကပြောကိုချစ်တဲ့သူဖြစ်ရမယ်
กูชิจิโอ้ตู้ชิกูตนาได้มารู้จังกูชิมาเยบ่าซะตนาไม่ชิบ่ซะดีเยปะตนาอยู่ญูงตามาแล้วตนาชิมาได้อ่ะมากูชิปอเนาะกูแลชิตู้แลชิเอ้อะห่ามาล่ะซิมพี่มาเอาหลูญูฮาจิจิตะชันตาเมโตง่าโอ้บ่าลุบไปอ่ะมั้ยตนาหลูญเซกูแล้วไม่ใช่ตนาเนี่ยอะชิมาน่ะอะชิเนี่ย relation นี่มาแล้วไอ้หลูญูนี่น่ะไม่ใช่เกบูบลูบอกอ่ะมั้ยอกงลงตู้อเซมบีกูอเซมบีไอ้หลูญู relation นี่เนี่ยเป็นตนาตัวล่ะหลูเดียวบ่หลูมีโคย่าอ่ะมั้ยตนาตบไม่จ๋านะกูแล้วมีโคไอ้หลูญูปอนเนาะเออน่ะ relation นี่ป่ะสุเลยไอ้หลูเว้ยเด็กเลี้ยงไปสิเดียวโน่ได้ไม่ซินซาดีอะปิโอี้ลงมาลาสรอกปิโอี้ก็ไม่หลุดดีอ่ะแล้วสตนาอ่ะตะอูนี่ตะตะมีเลยเนาะน่ะเจเนเรชั่นชื่อโหลดีเอโกสัจจีลาไอ้ขาจายมีตาสุเนี่ยตะไตวินนี่ผู้สิดีเออแล้วบลูบอกอ่ะมั้ยไอ้หนาวเราน่ะปิวอ่ะมาเว้ยだแม้อะคูเฉียนตนาด้วยอะลุติลงเนี่ยดีเลยสรอกโหบลูบอกมั้ยอะลุติลงเนี่ยดีเลยสรอกเลยดีหาริโนน่ะนี่เนี่ยยวยเฉ็ดลงผิดดีปอนเนาะโหဒါကဒုတိယကိုအလုတ်ကပထမအဲ့လိုမျိုးကိုအချိန်နဲ့လူတွေကလေသူ့ဖူးစာပဲသူ့အိမ်အောင်ပဲဆိုတာတွေ့လာမှာပဲဒီလားအဲ့တော့နန်းအနေနဲ့အဲ့ဒါယူတကူတခါယူအောင်လည်းမတွေးပဲနဲ့ကိုအလုတ်ကိုကိုလုတ်တယ်အဲကိုနဲ့အစင်မီနေမင်းသူတော့ရှာတယ်ပေါ့နော်အလုတ်လေးပဲလုတ်ပါတယ်ဟိုခေါင်းရှုံရမယ်ဟာကြီးတော့မကြိုက်ဘူးနားပြီးတော့အလုတ်လေးအဲနန်းအလုတ်လက်တွဲဝော်ရီပါတယ်ဆိုတော့အလုတ်ရှူရှူရှက်နားလုံးရမှာမဟုတ်လို low profile မော်နော်နေရသူမျိုးနေပဲဒါကသဘောကျမှာဒါတည်ရအဲ့လိုမျိုးအရင်အာဘယ်လိုပြောမလဲလူတည်ရတော့ဘာဆိုလဲဒါသဘောမကျအောင်သဘောမကျအောင်ဆိုတာလေဟိုနှိမ့်အောင်လုပ်တော့ပေါ့နော်အဲ့လို low profile နေရသူတွေပဲဒါသဘောကျတယ်အဲ့တော့ရှိပါတယ်အခုမှလည်းနားအောင်လည်းလိုလာပြောပြောရလူအဲ့လိုမျိုးပေါ့နော်သဘောကျရလူရှိတာဒါမဲ့တည်ရမလားနားတော့ကတော့အခုချိန်မှာနားအလုတ်က first နားလူချင်းတဲ့နေရာမရောက်သေးဘူးသွားချင်းတဲ့နေရာကြီးရှိသေးတယ်အဲ့တော့အဲ့ဒါလေးကိုကသွားရအောင်မယ်ဟုတ်ဦးစားပေးပေါ့နော်ဦးစားပေးကသွားရအောင်မယ်ဒါရီရဲ့နောက်ကနေသူ့ကိုကပ်ပါလာလိမ့်မယ်ဟိုဒါပေမဲ့နိုင်ရဲ့ဆုံးမြတ်ချက်ကတော့လူတယောက်ကိုစင်းရတာချမ်းသာတာနဲ့သွားပြီးတော့ပေးတဲ့တိုင်းလို့မရဘူးဟိုလူတွေကလေစိတ်သက်စိတ်ရင်းရအရေးကြီးဆုံးပဲအဲ့လိုပေါ့ချမ်းသာပြီးတော့စိတ်သက်မကောင်းတဲ့ဟာလေတနာတွေ့ဘူးတော့လေอะไรโหอะหินเนาะสอเลยใส่တော့ရှိတယ်အော်ငါယူရင်တော့ဘလို့ပေါ့နော်လူမျိုးယူမင်းအဲ့လိုမျိုးနာစိတ်ကူရှိတယ်အဲ့မဲ့နောက်ပိုင်းတိလာဒီကမဟုတ်တော့ဘူးလူတွေကစိတ်ချမ်းသာမှုရည်ကြီးနောက်ပြီးတော့အဲကိုယ်နားလဲမှုပေါ့နော်အဲ့လိုမျိုးပေးနိုင်မှုအရေးကြီးရယ်အဲ့တော့ပတ်စံရှိခြင်းမရှိခြင်းတကယ်တော့လက်တွေ့ဘဝမှာအဲ့ဒါကြီးကသုံးမှုပတ်စံရှိပြီးတော့စိတ်စင်းရဲနေရတယ်တပုံကြီးတွေ့ဘူးပတ်စံရှိပြီးတော့အိမ်တော်ဘက်ကဖောက်ပြန်တဲ့သူကအများကြီးတွေ့ဘူးလေအဲ့တော့စိတ်သဘောထားကြီးရဲ့သူတွေ့ဖို့လိုတယ်တနာတို့ကနောက်ပြီးတော့ကိုယ်စိတ်ကလည်းရှင်းနေဘူးလို့ပေါ့နော်တနာ yes တနာကလူတွေပေါ့နော်ကိုယ်ရဲ့လက်တွဲဖို့ပေါ့မှာစိတ်ရှင်းနေဘူးလို့လေဟိုလူချင်းမျက်စိနဲ့ကြည့်နေလို့မရအောင်အဲ့လိုမျိုးပေါ့နော်ဟိုလူပြောရမယ်ဟာဒီလောက်ဖြစ်မှာဟိုဟာဖြစ်မှာဒီဟာဖြစ်မှာဆိုတာအဲ့ဒါကြီးလည်းမကောင်းဘူးအဓိကတော့လူတွေကတော့မင်းကလေးရဲ့ကြဲကိုချက်ဖို့ကိုရက်တနိုင်ဘွားအရေးကြီးဆုံးပဲနော်လာပါလေလက်ထက်အောင်နဲ့ပြောတတယ်နော်အဲ့လိုမျိုးဆွဲချုပ်သေးရတကယ်ဒီနေ့ topic ကတော့နော်စုံကအိမ်အောင်ရေးရလဲပါအဲ့လိုမျိုးလေးအော်ယောက်ျားတော့ယူရမှာပေါ့ယူလို့ရမှာနော်ယောက်ျားတော့ယူရမှာပေါ့အမေနုပညာတော့ကရတော့တနာတော့မယူပါဘူးမယူဆိုတာဘလို့ဖြစ်လို့လဲဆိုတော့ခုနကပြောထားတဲ့အတိုင်းပဲအကုန်လုံးကလည်းမေးကြရအဲ့ question တနာပုံဝင်လင်းပြောတတ်တာဘူးအဲ့လိုမျိုးပုံဝင်လင်းမတည့်ပဲတနာကဘာမကြိုက်ဘူးအဲ့လိုမျိုးပေါ့ဟုတ်တယ်တနာအပြူကြီးဖြစ်ဖို့ကိုယ့်ကိုယ်လည်းသိရကိုယ်ကသာယောက်ျားကြီးမပြောတာဒါပေမဲ့တနာစိတ်ကအပြူကြီးဖြစ်မှာဒါဆိုလို့တတိတတနေရတာကြိုက်တယ်လीsharing လုပ်တာမချိုက်ဘူးအဓိကအဲ့လို baron ကို sharing လုပ်တာတော့မချိုက်ဘူးသိရမလားကိုခမ်းမှာကိုလို့ချင်တာလို့လို့ရတယ်လीနော်နှစ်ယောက်ဆိုရင်အာယုံတော့အမှာအာစူညံနေမှာလည်းဘာလဲဆိုစင်မီမှာမဟုတ်ဘူးအနာတည်ရနာအပြူကြီးဖြစ်မှာဒါမဲ့လေယောက်ျားတော့ယူရမယ်နော်အခုဒီတော့မလျှော့သေးဘူးယောက်ျားတော့ယူရမယ်
เอาจ้าอยู่ไหมเอาจ้าอยู่ไหมเขาเด็ดกูฟูซากะกูเลยตะเกียร์ไรเปอร์เซนต์ด้วยว่ะเลยยังขัดได้ดีล่ะตะเกียร์ตะเกียร์ไรเปอร์เซนต์ด้วยบีส่วนเนาะตันฮู้ท่าจ้าบ่าลูกเวตนาเปล่าขึ้นมาเลยตนาเปล่างะซูมาเลยงะซูมาสอติไอ้ไดมั้ยเกทีนี้นารุต๊อกกี้พุ๊ดละตาอะมายว่ะเนาะนานนี่เลยด้วยบามั้ยสะล้นด้วยอะมายโดสะล้นด้วยย้ายตาโกเป็นเนี่ยบลูย้ายมาเลยมะนอกจับบาเนอะลุเมนาตะเกใส่ไม่กลางอูดีล่ะสะล้นด้วยมายตออูล่ะโลสก้ายมะลารออูล่ะสอนารุอะลีอะยันจาจินา24ล่ะရှင်25ล่ะတော့ပြချင်တာတကယ်ပြောရအောင်တော့ကျွန်တော်တို့လည်းအကျိုးရှိရလေဒါပေမဲ့ဒီလိုကာလဆိုဘယ်လိုလုပ်မလဲเนาะရိုက်လို့မမြင်ရတာမြင်လို့မြင်ရတော့ပရိသတ်ကြီးလည်းခဏတိခတ်မအောင်လို့နားပြောချင်ပါတယ်ရှင်เนาะကဲအဲ့ဆိုရင်တက်တာပါငါကူထမင်းစားပြီးတော့ခဏလည်းငါဂိမ်းဆော့တော့မှာမဟုတ်လို့ပါနော်နောက်နေ့လည်းတွေ့ပါမယ်။အော်ဒီအပတ်ထင်းမှာတနားရဲ့အဲငါ product တစ်ခုရဲ့အဲ့လိုပေါ့နော် product endorser ဖြစ်သွားရတဲ့အတွက်ကြောင့်ဘုနာ live event လေးတစ်ခုလာပါဦးမင်း။အဲ့တော့အိမ်မှာမဟုတ်ပါဘူး။အဲ့တော့အိမ်မှာမဟုတ်ပါဘူးနော်။အဲ့ခါကျရင်လည်းငါတို့ announce လုပ်ပါမယ်။ breather တီးကြည့်အောင်။အဲ့မှာလည်းအဲငါတို့ကဘယ်လိုပြောမလဲ။ဒီ main ကလေးနဲ့ပတ်သက်တဲ့ပေါ့နော်။အကြောင်းအရာလေးတွေကိုငါတို့က sharing လုပ်ပေးမှာပါ။အဲ့ဒါကြောင့်မလို့အိမ်နေကြရင်လဲလာခဲ့ပါအောင်လို့နားပြချင်ပါတယ်ရှင်။เกียร์อาซอานันดาดานาทมินตะซาไลบาอูเมเนาะเจม่ายูกิยูไซจาบาอะลีเบมาจิมาเลยชาเราบมาจิมาเจม่ายูกิยูไซบาตะเกเพียงลีอะคูอ่ะลีเจม่ายะอะเยมจีอูอาซีวายซีวายเอโนโนชันเยจีเยดีล่ะไอ้โยคะขึ้นมาปะสัดตอกๆเลยกုံมาฮ่าฮอเทลจูဝင်อ่ะเนโกมีอะรอเจ้ามายีก็တော့ဒီချိန်မှာတတိထားပါပထမဆုံးအရေးကြီးအဲ့ဒါဟိုပတ်သက်မရှိလို့အိမ်မှာလေထမင်းကိုရေးနေပဲဆိုတာစားနေပဲဆိုတာစားလို့ရတယ်။ကျွန်တော်တို့ဆိုလည်းအဲ့လိုအခုကချွတ်ချွတ်တတာပဲ။အင်းဟင်းတလဲလက်ဖက်တလဲအဲ့လိုသွားတာပဲ။ဘာလို့ဆိုတော့ကိုယ်ကြိုးမမြင်ရအောင်လေနော်။ကြိုးလုံးလို့မရတဲ့ဟာတွေရှိရဲ။အဲ့တော့နော်เจ้ามายียูไซပါတကယ်ယောဂဖြစ်ပတ်စံအရန်ကုန်တယ်တိလား။အဲ့ဒါရပူဆိုးတယ်နော်။Okay, I'll tell you. Good night, bye. Now, let's do it with me. Ta-da! Hey, finish. Lolo meow. Hey, now be in our life, ka. Now, you know, just finish. Lolo meow. Hey. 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 Hey, life, ka. My yes, it's not. I'm a deal. Finish. Lolo meow. Get up, ka. Just now.